ကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်21ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကုသိုလ်ခွေအကုသိုလ်ခွေတရားတော်ဆရာတော်ဓမ္မအကောင်းကြီးဟူသောမိဘရတဲ့တွေ့သစ္စာတရားတွေနားရလို့ရှိရင်ဒီဘဝဟာသူဘာဘဝပါလိမ့်မလို့လို့ကိုယ့်ကိုယ်တန်တဲ့ရမရှိကြပါနဲ့။ဩဒီနေ့ဒီဘဝတို့နောက်ကပါခဲ့တဲ့ဒုက္ခအကြောင်းဒုက္ခတွေလည်းဇတ်သိမ်းတော့မှာပဲရှေ့ကမလိတ္တမေလိတ္တဖြစ်တဲ့အကြောင်းဒုက္ခတွေလည်းဇတ်သိမ်းတော့မှာပဲဟောဒီဥစ္စာအခုလိုအကြုံကြီးကြုံပြီးဒီကလာနေတဲ့ဥစ္စာအပြင်ဇတ်သိမ်းဖို့ကြုံတာလို့ကိုယ့်ဟာကိုယ်ဆုံးဖြတ်ချက်ချကြပါဘုရားကိုယ်ဆုံးဖြတ်ချပါဘာကြောင့်လဲဆိုတော့သစ္စာတရားဆိုတဲ့ဥစ္စာကကမ္မန္တုပါရင်တို့သီဝိသအတိုင်းလမ်းဆုံးတရားနော်မှန်ပါဗျာသူမပါရင်ပြီးကုန်မပြီးဘူးပြီးပါဗျာအဲ့ဒီတရားကြီးကိုဒကာဓမ္မတွေကကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေရပြီးနေတော့နောက်တုန်းကဒကာဓမ္မတွေအပေသောဖို့ကံတွေဝိနည်းမှာအများကြီးရှိနေအဲ့ဒီကံတွေကိုလည်းသစ္စာသိတဲ့ဉာဏ်ကဖြတ်ပေးပါလိမ့်မယ်မှန်ပါဗျာအပေသောဖို့ကံတွေဒီဘဝလည်းဒီဆရာကောင်းသမားကောင်းနဲ့မတွေ့ခင်တော့ကမသိမနိုင်ပါလို့မိုင်မဲထားတဲ့အကုသိုလ်ကံတွေလည်းမရေတွက်နိုင်အောင်ပဲရှိပါတယ်ရှိပါတယ်အဲ့ဒီကံတွေလည်းအလုံးစုံအဟောတိကံဖြစ်ပြီးကလာသစ္စာသိတဲ့ဉာဏ်ကဖြတ်ပေးပါလိမ့်မယ်အဲ့ဒါကြောင့်တို့ဟာနောက်တုန်းကပဲသွားဖို့ကံတွေလည်းဒီသစ္စာသိတဲ့ဉာဏ်ကဖြတ်ပေးမှာပဲဒီဘဝကြမှာမသိမလိမ္မာလို့မိုက်မဲထားတာဒီအကုသိုလ်ကံတွေကိုလေသစ္စာသိတဲ့ဉာဏ်ကပဲဖြတ်ပေးမှာပဲမှန်ပါပါဒါဖြင့်ငါဘွားတို့လူစုသည်ဩတို့ဖြင့်မကြုံစုဘူးကြုံထူးတာပဲတန်တရာစခန်းတပ်ဖွေရာဖြင့်သေချာတွေ့တာပဲဆိုပြီးဒီကလာနာလဲနာသစ္စာထိုက်အောင်လဲခန္ဓာရဲကြည့်လိုက်မှန်ပါဒီလိုဆိုလို့ရှိရင်တရားဓမ္မတွေနောက်ကကံတွေအတွက်လည်းမပူပါနဲ့ယခုဘုရားမိုင်မဲထားတဲ့ကံတွေအတွက်လည်းမပူပါဘူးတခါဝိုးကိုတောင်းတပြီးပြုလုပ်ထားတဲ့ကုသိုလ်ကံတွေအတွက်လည်းမပူပါဘူးမပူရဘူးဒါတွေလည်းအကုန်ဖြတ်ပေးမယ်အဲ့ဒါကြောင့်ဩဒါဖြင့်အလုံးစုံအမှားကိုတခါရင်းနဲ့အကုန်ပြင်ဆင်ပြီးဒီကာလချမ်းသာရှိနိဗ္ဗာန်ဆိုတဲ့သဘောကိုဖြင့်တို့ဒီဒီခါမရမရှိဘူးရမှာပဲအထုံမှုတစ်ခုသာလို့တော့တယ်ဆရာဘုန်းကြီးနေပေးတာလဲနေတိုင်းပေးတယ်တို့ကလည်းအထုတ်လိုက်မယ်ဆိုရင်ငါးမိနစ်ဆယ်မိနစ်လောက်သာကြိုးစားပြီးလှုပ်လိုက်လေရသွားတာပဲအဲ့ဒါတကယ်ရမတယ်ဒီလိုဆရာကောင်းသမားကောင်းတွေ့မယ်ဆိုလို့ရှိရင်ငါဘုရားသခင်ကိုရမကြီးတူတူဟောပါမကွာတဲ့ဒီသစ္စာကိုဟောရတဲ့ဆရာနဲ့မင်းတို့ကနောက်ကနေညာနဲ့၎င်းသစ္စာကိုကိုယ်ခန္ဓာသစ္စာကိုဖြစ်ပြနေတဲ့ဒုက္ခသစ္စာကိုမင်းတို့ကလည်းအကြည့်တဲ့သွားမယ်ဆိုလို့ရှိရင်ကွာတဲ့ပါရမီမလိုပါဘူးညာနေအထုံမနဲ့ရပါတယ်မှန်ပါဗျာဒကာရမတို့ဘာရတော့ညာနေပါလို့မနဲ့ရပါဘူးညာနေအထုံမနဲ့ရပါမယ်ဆိုတော့မနဲ့ရင်ရသွားတယ်ဆိုရင်ပဲဟိုကံလေနောက်ဘဝတွေကဘဝပေါင်းများစွာကအပယ်တွန်းချမလို့စုထားတဲ့ကံတွေအကုန်ဟောတိကံဖြစ်ဒီဘဝမသိမလိမ္မာမှုတွေကဟောတိကံဖြစ်ပါဗျာတခါဝုတ်တောင်းတာပြီးဒီကလာလှူတန်းပေးခတ်တဲ့ကံတွေကဟောတိကံဖြစ်ပါဗျာဟောတိကံဖြစ်ရတော့မယ်ဆိုတော့သိကြပါတယ်သိကြပါဒါဖြင့်ဒကာဓမ္မတို့ဘုန်းကြီးတော်ဝန်ကဒကာဓမ္မတွေခန္ဓာကြီးကိုသစ္စာဖြစ်အောင်မသိသေးလို့သစ္စာငကောသစ္စာဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကိုခွန်ကြီးကမရှင်းရှင်းအောင်ပြောပေးမှုဒါဆရာသမားကြီးတာဝန်လို့မှတ်ပါမှန်ပါပါတရားဓမ္မတွေကမှတ်ထားတဲ့အတိုင်းဩဆရာသမားကဒီလိုဟောထားတယ်ငါကိုယ်ပညာနဲ့ကြည့်လိုက်မယ်ဆိုပြီးဖြတ်ဆိုကြည့်လိုက်တဲ့အခါကျတော့ကိုယ်လည်းတာဩဆရာသမားပြောတာနဲ့ကိုယ်အမြင်နဲ့ဖြင့်တစ်ချက်တည်းတစ်ထပ်တည်းဖြစ်သွားတယ်ဆိုလို့ရှိရင်ဒါမဉဏ်လို့ခေါ်တာပဲမှန်ပါပါဒါကြောင့်ဘာမှအာမငယ်ပါနဲ့လို့သတိပေးလိုက်တယ်နော်ဧရမတို့ဘာမှပူစရာမရှိဘူးလမ်းကောင်းပြမယ်လူကောင်းဆောင်တာဥက္ကမောင်လို့ရနော်မှန်ပါဗျာလမ်းကောင်းပြမယ်လူရှိလို့ရှင်တသက်လုံးတသန်းစရာလုံးမိုက်လာတဲ့အင်္ဂုလိမာလာခိုးသူကြီးလဲလမ်းကောင်းပြပေးလိုက်ရင်ချက်ချင်းကျွတ်တယ်မှန်ပါဗျာ
တသက်လုံးမဟုတ်ဆိုးကြီးလောက်လာတဲ့ပုဂ္ဂိုလ်လဲလမ်းကောင်းပြပေးလိုက်ရင်ကျွတ်သွားတာမှန်ပါဘူးဒုက္ခတွေစသိမ်းတာပဲဆိုတော့ဥပါရညံ့မလို့သေးလားလို့ပါပါဘုရားအဲ့တော့ဘာလို့တော့လို့မေးတော့သစ္စာပြတတ်တဲ့ဆရာအရေးကြီးတယ်မှန်ပါဘူးတရားဓမ္မတွေကလည်းဒီသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ဟုတ်ပါကလားလို့သုံးပြချက်ချနိုင်ကြည့်နိုင်ကြည့်နိုင်ဖို့အရေးကြီးတယ်မှန်ပါဘူးဒီနှစ်ချက်ကိစ္စပြီးရင်ဖြင့်ဥပါဝန်ကြီးတို့ဘာမှမပူနဲ့တော့မှန်ပါပါဘုရားသဘောပါကြပါပါဒါဖြင့်ဒီနေ့ညဒကာဓမ္မတို့သစ္စာကိုဒကာဓမ္မတို့ခန္ဓာကိုသိအောင်ပြောရလိမ့်မယ်ဒကာဓမ္မတွေကအော်ဟုတ်ပါလားဆိုတဲ့သုံးပြချက်ကြအောင်ကြင့်ကြံရမှန်ပါပါဒီနှစ်ချက်ပြီးလို့ရှိရင်ဘာမှမလိုတော့ပါဘူးဆိုတဲ့ဥစ္စာသေသေးချာချာမှတ်ကြပါမှန်ပါပါအမှန်အားရှိကြကောင်းပါလေအားရှိပါကောင်းပြီဒါဖြင့်ရှင်းအောင်လင်းအောင်ပဲညနေအထုံမနဲ့ရနိုင်တယ်ဒုက္ခခတ်သိင်းကြီးနဲ့နိဗ္ဗာန်ရနိုင်တယ်လို့ဘုရားကဟောထားတော့ဘုရားဓမ္မတို့ကလည်းကြိုးစားလို့ရှိရင်ဖြင့်မရမရှိဘူးဆိုတာလည်းသိနေတော့ဒီခေတ္တခါမျိုးကိုလေဥက္ကမောင်တို့ဗရဏတို့မှတ်เสียကမကြုံနိုင်တော့ဘူးလို့မှတ်ရမှာမှန်ပါပါဘုရားမကြုံနိုင်တော့ဘူးဒကာဓမ္မတို့ဒီအချိန်ကိုမိအောင်သာဖမ်းရပြီတော့မှန်ပါပါဘုရားဒီချိန်မဲ့အောင်ဖမ်းလိုက်လို့ရှိရင်ဖြင့်အော်တော်သေးဟတော်သေးဟနောက်ပိုင်းချိန်ပြီချိန်ပြီရှင်အသက်ငယ်တဲ့ပုဂ္ဂိုလ်ကပဲချိန်ပြီဆွဲပြီဘုကမောင်ဖုတ္တန္တာကြီးပဲလို့မှတ်ရမယ်မှန်ပါပါဒါကြောင့်ဘုန်းကြီးရည်တကားကိုဒကာဓမ္မတွေဒီနေ့နှလုံးမဲ့ပြောပါတယ်ဒကာဓမ္မတွေခန္ဓာကိုသစ္စာထင်မြင်ဟောမှုသစ္စာရှိလို့သစ္စာကိုမသိသေးအောင်ပြောမှုပါဆရာသမားကြီးတောင်းပါမှန်ပါပါရှင်းပြီနော်ရှင်းပါပါဒဂါရမတွေကပြောတဲ့အတိုင်ခန္ဓာကိုကိုယ်ပိုင်ညာနဲ့မနေ့ကပြောသလိုစိုက်ကြည့်မှန်ပါစိုက်ကြည့်လိုက်တဲ့ခါတော့ဆရာသမားပြောတာနဲ့ဘုရားဟောတာနဲ့အော်ကိုယ်ခန္ဓာကြီးကလည်းဖြစ်နေတာနဲ့သူကလည်းဒုက္ခမှတပါဘာမှမရှိဘူးလို့သုံးပြချက်ကြားလိုက်ရင်ကိစ္စပြီးရောဥပါယမှန်ပါပါအမှန်တရားကြီးမရပါလိမ့်မယ်နော်မှန်ပါပါအဲဒါဖြင့်ဒဂါရမတို့ဘုရားပွင့်လာတာကူသာကဲခတ်လိုက်ပါဘုရားဒီပဲကျူးငါပွင့်လာတော့ကိုဒါနပြုဖို့ဆိုတာလေအဲဒကာဓမ္မတို့သူမရှိခင်ကလည်းပြုနေကြတာမှန်ပါဗျာသီလဆောက်တည်ဖို့ဆိုတာသီလဆောက်တည်လည်းရှိတာပဲမဆောက်တည်လည်းရှိတာပဲနဘသီလဆိုတာမျိုးကဆောက်တည်လည်းရှိတာပဲခင်ဗျာမှန်ပါမဆောက်တည်လည်းရှိပါဗျာရှိနေတာပဲသမထဆိုတာတော့ဘုရားပွင့်ခင်ကနန်းတော်ထဲဆွမ်းဆားနေတဲ့ဒေဝလရသေးရှိတာရှိတော့မှန်ပါဘုရားပွင့်ခင်ကပေါ်နေတယ်ဆိုတာသမထကကြာလာမှန်ပါနော်ဒါဖြင့်ဘုရားတွေဘယ်ကျွမ်းတာတော့ဟိုဝိပဿနာသစ္စာကျွမ်းတာပွင့်လာတယ်မှန်ပါပါဘယ်လိုမှတ်ကြဝိပဿနာသစ္စာကျွမ်းတာပွင့်လာပါဝိပဿနာသစ္စာကျွမ်းတာပွင့်လာတော့ဒကာဓမ္မတွေယခုဘုရားနဲ့မတွေ့လိုက်ရဘူးမှန်ပါပါတွေ့ခြင်းနဲ့တွေ့ခဲ့မှာတွေ့ခဲ့လည်းမကြုတ်ခဲ့ဘူးဆိုတော့သေချာတယ်ပေါ့ဗျာအဲ့တော့ကိုဒီနေ့ကတခါပြောခဲ့ခင်ဗျားတို့ဘုရားဝိနည်းမဟုတ်ပါဘူးဘုရားကြီးတပည့်သားမျိုးမဟုတ်ပါဘူးဘုရားချွတ်လို့ရမှာမဟုတ်ပါဘူးသူဆိုင်ရာဆိုင်ရာသူဆရာသူချွတ်မှရမယ်ဆိုတာကိုလေဥက္ကမောင်တို့တနေ့ပိုင်းချပြောခဲ့ပြီဟုတ်ကဲ့ပါဘုရားဘုရားဝိနည်းရှေကပြင်းဆွဲကြီးစာတနေ့ဟောတဲ့သူပယံကြီးဆုံးကုံပြီပုံလားကုံပါဘုရားကုံပြီတဲ့အခုကြံတဲ့ဘုန်းကြီးတို့တရားဓမ္မတွေကဘုန်းကြီးများနဲ့ပဲကိစ္စပြီးရမှန်ပါဘာမှတန်တဲ့ရှိမနေနဲ့ဟုတ်တို့ဘုရားမမီလိုက်ဘူးမမီလိုက်ဘာမှဝန်းနဲ့မနေနဲ့မီလဲကျွတ်မှာမဟုတ်ဘူးမှန်ပါဘုရားကုံမှာမီရောမကျွတ်ပါဘူးမီလဲမကျွတ်ပါဘူးဆိုတာဆုံးပြည့်ချပါကျွတ်လို့ရှိရင်ဒီဆရာနဲ့ဒီဒကာဓမ္မတွေနဲ့ဘယ်နည်းနဲ့မှမတွေ့ပါဘူးတွေ့ပါပါအဲ့တော့ကိုတဲ့ရှင်းပြီဒီကာလလင်းပြီဒီကာလအကူကားနဲ့တကွာဥက္ကမပြပေးမယ်နော်မှန်ပါဗျာဘုရားမရှိသည့်နောက်မိလိနာမင်းကြီးဆိုတာဒီအမတန်ပညာတတ်ပါတယ်သူမေးလိုက်မယ်ဆိုလို့ရှိရင်ဖြင့်ရန်တာတွေတောင်မှမဖြေနိုင်ဘူးဆိုတော့ဥက္ကမောင်တို့ဥပအောင်တို့တန်းကုန်ရောပေါ့ဗျာ။တန်းပါဗျာ။ကုန်သေးဘူးလား။ကုန်ပါဗျာ။တခါတည်းတော့တဲ့ကုန်ပြေးကြရ။သူကလူပညာရှိဖြစ်ပေးတဲ့ကာလနေတော့ရန်တာတွေကိုသူမေးတာကိုသူကတစ်ချက်နှစ်ချက်သုံးချက်ဆိုလို့ရှိရင်ဖြင့်တခါတည်းစောကတက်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 ပြီးမေးလိုက်မှဆိုလို့ရှိရင်ဥက္ကမောင်အခုပြေးကြရတာ။မှန်ပါဗျာ။နောက်ရှင်နာသိန်းဆိုတဲ့ပုဂ္ဂိုလ်မှသူ့ကိုနိုင်ပြီးတဲ့ကာလဟိုကလည်းအမှန်တန်ရန်တာမို့ပရိဒါမီရပတ္တလည်းဖြစ်လို့ဘဝကဆူတော်ခြင်းကလည်းတိုက်ဆိုင်တဲ့ပုဂ္ဂိုလ်နှစ်ယောက်ဖြစ်လို့အဖြေထွက်တဲ့နေရာမှာတဲ့မိလိနာမင်းကြီးကမေးလိုက်အရှင်ဘုရားလူတိုင်းများဒုက္ခကပိန်ခြင်းနဲ့နိဗ္ဗာန်ရပါသလားလူတိုင်းမရသလားလို့မေးလိုက်တယ်ဓမ္မကဘယ်လိုမေးပါလဲ
နိဗ္ဗာန်လူတိုင်းမှာဒုက္ခခံသိခြင်းနဲ့နိဗ္ဗာန်ကြီးကိုရောက်နိုင်ရနိုင်သလားဖေရလို့ဆိုတော့ဒကာကြီးလူတိုင်းမရောက်ဘူးဘုရားဘုကမလူတိုင်းမရောက်ဘူးမှန်ပါပါဓမ္မတွေဘယ်လိုဖြေပါလဲလူတိုင်းမရောက်ဘူးလူတိုင်းမရောက်ဘူးဆိုတာဓမ္မတွေကမှတ်ထားဘူးဒါပြန်ဘယ်လိုပုဂ္ဂိုလ်မှရောက်မှာတော့ဖေရလူတိုင်းမရောက်လို့ရှင်ဖေရောက်တဲ့ပုဂ္ဂိုလ်တစ်မျိုးမရောက်တဲ့ပုဂ္ဂိုလ်တစ်မျိုးရှိတယ်လို့ရှင်ဖေပြောတာနှစ်ခွတော့ဖြစ်တယ်တပည့်တော်သဘောကျပြီရောက်တဲ့ပုဂ္ဂိုလ်ကဆရာသမားကသစ္စာဟောကသူကဒုက္ခသစ္စာဒါသေးသေးချာချာခန္ဓာကိုယ်ထဲမှာဖြစ်ဒုက္ခမှာတော့ဘာမှမရှိဘူးလို့သူကဆုံးဖြတ်ချက်ကြတဲ့ပုဂ္ဂိုလ်ချင်းတခါကြီးသေချာရောက်တယ်ရှင်းမလားရှင်းပါဘူးကိုယ်ကိုယ်တိုင်ကိုယ်ခန္ဓာဒုက္ခသစ္စာလို့ဒုက္ခသစ္စာလို့သေးသေးချာချာဆုံးဖြတ်ချက်ကြလို့ရှင်ဒီလိုပုဂ္ဂိုလ်ရောက်ပါတယ်ကြံတဲ့ဒုက္ခကိုမပိုင်းခြားနိုင်တဲ့ပုဂ္ဂိုလ်အရှိဖဲလို့သုံးပြချက်မချနိုင်တဲ့ပုဂ္ဂိုလ်ဥပါဒံဘယ်တော့မှမရောက်ဘူးမှန်ပါပါရှင်းမလားရှင်းပါဗျာဒါဖြင့်ဒုက္ခသစ္စာကိုပိုင်မနိုင်နိုင်သေးတဲ့ပုဂ္ဂိုလ်ဖြင့်ဘယ်အချိန်မဆိုရမှန်ပါဒုက္ခသစ္စာကိုပိုင်မနိုင်နိုင်မသိသေးတဲ့ပုဂ္ဂိုလ်ကူတွေ့သည်ဘယ်တော့မှနိဗ္ဗာန်မရောက်သေးဘူးလို့ပဲကန့်ကွက်လိုက်တယ်မှန်ပါဗျာဘုခမောင်းကျင့်납ကျင့်납ပါဗျာဒါဖြင့်ဒီနှလုံးဒီခွနဲ့ငါတရားဓမ္မတွေဘုန်းကြီးများပြောခဲ့သုံးမခဲ့တဲ့အတိုင်းဒီတရားဟာအမှန်အရေးကြီးတဲ့သစ္စာသိဖို့တရားဟာနာဖို့ရလဲခရင်တယ်ကိုယ်တိုင်ကြည့်ပြီးကိုယ်တိုင်မြင်ဖို့ရလဲခရင်တာအခုခါမှာတော့နာဟောတဲ့ပုဂ္ဂိုလ်လည်းဟောတတ်နာရတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်များကလည်းဟောတာဒုက္ခမှာတော့ဘာမှရှိဘူးလို့ဆိုတဲ့သိတဲ့ဉာဏ်ကလည်းရကြတော့ဟောတော့နောက်ဆုံးမိဘွားပဲခရီးဆုံးပါလို့ဆုံးပြချက်ချက်မှန်ပါပါဘယ်လိုဆုံးမြတ်ချက်ခရီးဆုံးရမယ်ခရီးဆုံးပြီလို့ဘုန်းကြီးတွေကဓမ္မတွေဆုံးမြတ်ချက်ပါခရီးဆုံးဆိုတာကတော့ခရီးမဆုံးတဲ့ပုဂ္ဂိုလ်ကတော့ယခုသေးတယ်ယခုသုတိဒုက္ခပြီးတယ်ခဏလေးနေသုတိပြီးပြိဿရီလာတာမှန်ပါဘူးဓမ္မတွေသုတိဒုက္ခပြီးတော့ဘာဒုက္ခလာခရီးမဆုံးတဲ့ပုဂ္ဂိုလ်မှန်ပါဘူးအဲ့ဒါခရီးမဆုံးတဲ့ပုဂ္ဂိုလ်မှန်ပါဘူးဥက္ကမောခရီးမဆုံးတဲ့ပုဂ္ဂိုလ်ကတဲဆိုးပါမှန်ပါဘူးဒီဒုက္ခပြီးဟောဒုက္ခပြန်ရမှန်ပါဘူးဘုရားသစ္စာတရားနာရပြီသစ္စာပိုင်ပိုင်နေနေသိတဲ့ပုဂ္ဂိုလ်ကတော့ဖြင်းတဲ့ဒီသုတိဒုက္ခပြီးနောင်ပရိသေဒုက္ခမရှိဘူးဘာပရိသေဒုက္ခမရှိတော့ဘာဖြစ်တော့အိုးဒီပုဂ္ဂိုလ်ကဒုက္ခဖူသွေးကိုအကုန်သိမ်းသွားပြီချမ်းသာတက်တဲ့နေဘောလို့ဆုံးမြတ်ချက်မှန်ပါဘူးရှင်းကြပါလားအဲဘာမှဘုန်းကြီးတရားဓမ္မတွေအငဲ့ကြအကြောင်းမရှိပါဘူးဆိုတာကိုလေလေနဲ့နဲ့နဲ့ပဲအကိုကလုံတော့အောင်ပဲဥပါရင်ပြပါတယ်ဒါကြောင့်ခင်ဗျားတို့ကတမင်ညပြောတဲ့ဆရာသမားတွေတမင်ညစာတွေကိုကြည့်ပြီးကလာသူမြတ်ပါဇက်ကပြောတန်ကြားနေတယ်ဩမင်းတို့ကခုမှစကားရှိသေးတာဟိုးကနိဗ္ဗာန်ဆရာတရားစသွားရတာမင်းတို့တော့စပါ යි ကွာဩသူတို့ကခုမှစတယ်လို့ပြောနေခင်ဗျားတို့ကဟုတ်ဓမ္မလေးလိုက်မင်းနဲ့မလိုက်နဲ့ဥပအောင်လိုက်လို့တော်ပါမတော်ပါဘူးခင်ဗျာသူကလည်းဘာကိုကထားပြောတာတုံးဆိုအိုးကျုပ်ဘာကိုကတော့ပြောတာဦးရှိလူကြီးတွေပြောတာနဲ့ပြောတာပဲဆိုတော့ပြောတယ်ညာနဲ့သူပြောနေမှန်ပါဗျာတကယ်တော့မှပြောတယ်ညာနဲ့ပြောတာနဲ့ယုံရမှာလားမယုံပါဘူးအဲအခုဟာကတော့အခုတကယ်တော့မှဒီမြင်တဲ့အတိုင်းရဟန္တာရှင်နာသိင်ကငေးတယ်အမတန်ပညာရှိတဲ့မိရိနမင်းကြီးကဖြေးမိရိနမင်းကြီးကမေးလို့ရဟန္တာရှင်နာသိင်ကဖြေးတယ်တကယ်ကြီးဘာမှနိဗ္ဗာန်ဆိုတာလူတိုင်းတော့မရောက်ဘူးဒုက္ခပိုင်ပိုင်နေနေသိတဲ့ပုဂ္ဂိုလ်ရောက်တာပဲဆိုတော့ကမတော့အသေးချာနေပါဘူးပြညာပါရှင်းညာရှင်းပါခိုင်းတာဖြင့်အကိုကပဲဖျားလက်ထက်ကပဲထုတ်ပြီးတော့ဒကာဓမ္မတွေဒုက္ခမပိုင်သေးလို့ရှိရင်ဖြင့်ဖျားရည်နိဗ္ဗာန်ကိုမရသေးတာသူကိုယ်တိုင်ဟောစဉ်ရှိနော်မှန်ပါပါသူကိုယ်တိုင်ဟောစဉ်ရှိတယ်ဥက္ကမောင်သေချာမှတ်တော့မှန်ပါဘုရားရှိဥစွာလူတယောက်ကိုတရားတော်မယ်ဒီပုဂ္ဂိုလ်ကနိဗ္ဗာန်ရောက်မယ်သူသိဒီပုဂ္ဂိုလ်ကနိဗ္ဗာန်ရောက်မယ်ယန္တာတော်ဖြစ်တော့မှာပဲသောတာပန်သရဂန္နာကံယန္တာတော်ဖြစ်တော့မှာပဲတို့တော်လည်းအဲ့ဒီပုဂ္ဂိုလ်ကိုယ်ပင်လင်းရှိဥစွာဒါနကထာစဟောဒါနအကျိုးကြီးကြောင့်ရိမိကြဘာစဟောပါဒါနစပြီးဒီကရဟောလိုက်တယ်ဒါနဆိုတာဟေးအမနာလူသွားရရိတ်ဘာတို့အမနာလိုက်တယ်တရားရောက်ရမှာလဲချမ်းသာထောက်ပံ့ချမ်းသာမှုပေးလေသည်မြတ်ဒုက္ခကြီးပဲဆိုခရီးဟောလိုက်အင်းဒါနရာဟောလိုက်တော့သူ့ဝိနည်းကဥက္ကမောင်တော်တော်လေးဝမ်းမြောက်သွားပြီပေါ့သူချမ်းသာမှာသူသိဘူးပေါ့ဗျာနောက်တခါဒါနရာဟောပြီးဖရီးခင်ကိုမြတ်သီလကရာဆိုပြီးကလာသီလရ
ရှိမှလည်းအသက်ကရှင်နေတယ်သီလရှိမှသူတည်တည်သွားနေတယ်ဆိုပြီးဒီကလာဘုံဘွားတွေပြပြီးဒီကလာဥက္ကမဟောပြန်တယ်မှန်ပါဘယ်နှမျိုးရှိတာ?ဘယ်နှမျိုးရှိတာ?နောက်ကြတော့အဲ့ဒီဒါနသီလတွေကြောင့်ဟေးနိုင်ရောင်မြဲရောက်တော့ကွာဆိုပြီးတက္ကကထာဟောလိုက်။မှန်ပါဘူး။တပည့်ကြတက္ကကထာဟောလိုက်ပြီဆိုတော့တရားသုံးမျိုးပြီးသွား။ပြီးပါ။တရားသုံးမျိုးပြီးသွားတော့ဒါဖယားဟောစဉ်လို့သေချာမှတ်ကြတယ်။မှန်ပါဘူး။ဘုရားဟောတဲ့စဉ်လို့ဒကာဓမ္မတွေကမှတ်တယ်ဖယားကြီးသာဒါနကထာဟောလား။ဟောပါတယ်။သီလကထာ?ဟောပါတယ်။အင်းနတ်ပြည်ယောက်ကြောင့်ဟော။ဟောပါတယ်။အဲသုံးနံပါတ်ကြောင့်သူဟောပြီးတော့မှဒါရီသူစိတ်ထဲမှာနားရတဲ့ပုဂ္ဂိုလ်ကနေရာကြိုက်တယ်။အဲဖြင့်ဒါနလုပ်လို့ပေါများတော့သီလဆောက်တည်လို့အသက်ကလည်းရှည်တော့မယ်။နတ်ပြည်ရောက်ရတော့မယ်။နတ်ပြည်ကြတဲ့ချင်းငါပါယုံကာမုံနည်းနဲ့ကျမ်းကျမ်းမှာချမ်းချမ်းသာသာနဲ့တဲ့ဖြင့်ငါတော့ဖြင့်မုတ်ချက်စင်စစ်ဧကံနေရတော့မယ်ဖြစ်ကိုရောက်ပါဘောဆိုပြီးသူစိတ်တင်အနဝန်တာ။မှန်ပါပါ။နားရတဲ့ပုဂ္ဂိုလ်မသိဝန်တာနဲ့ဝန်တာ။ပြီးတော့မှနတ်ပြည်ဆိုတာရဲ့နာဘအယုံကာမဂုံဒီกว่าဆိုပြီးကဲကာမဂုံသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ရွှေနဲ့ကြောင်းနဲ့မြနဲ့စိမ့်နဲ့ဥယျံပိတ်မှန်ပရိသာပင်နေနဲ့လူတရဆိုတဲ့ပြေပဲကွထို့ဆောင်လည်းဒါတွေဒီကားလို့ဆိုလို့ရှိရင်ကွာဒီအယုံတွေဟာမင်းတို့ကိုတဲ့အစိတ်တစ်ဖွဲစားတော့ပြီးကလာမင်းတို့သိချင်းစိုးတည်ရမယ်ပစ္စည်းတွေကွဆိုပြီးချက်ချာကြီးမှန်ပါပါကာမနာအာရိနဝကထာဟောလိုက်မှန်ပါသဘောကျလားချက်လိုက်ပြီးဒကာရမတို့နမသူဘုံဘွားဘုံဘွားရဲ့မျောမှာဆိုရင်တော်ကြဘုံဘွားရဲ့မျောမှဆိုရတယ်ဘာလို့လိုက်အဲ့ဒီဖြစ်လိုက်တော့ခொနဲ့တရားနယ်တဲ့ပုဂ္ဂိုလ်အင်းခொနဲ့ကตายရလာတယ်ဟာလုံးဝဩဘာနဲ့ဒီဘာတုံးဆိုလို့ရှိရင်ဖြင်းနဲ့ငါဘာယုံကာမုံဆိုရသည်အစိတ်သီးနဲ့ဒူးတယ်စားလိုက်လို့ကောင်းအကုန်သိချင်းစိုးသေးတယ်ကြီးပဲမိရှုကိုင်းတဲ့ပုဂ္ဂိုလ်နဲ့ဒူးတယ်မိရှုကိုင်းတဲ့ပုဂ္ဂိုလ်လက်ကလွှင့်ရလို့မလို့ကိုယ်လည်းလောင်နေပဲဘုကမောင်ကာမုံနေရာဒီတိုင်းပေါ့ဗျာအဲ့တော့ဒါဘုန်းကြီးကခရရအဲကြောင့်မလွလွမပြည့်ချင်တာတော့အိုးအလောင်းခံခြင်းလို့ခရားတပည့်ကြိုက်ဘာဖြစ်လို့ပါအလောင်းခံအလောင်းခံခြင်းလို့ဆိုတော့ဒကာဓမ္မတွေမလွတ်တဲ့ပုဂ္ဂိုလ်ကလောင်တာပဲကောင်းပြီဒါဖြင့်သာရှင်သာဒီကလည်းဆက်လက်ရှင်ဖြင့်ရှင်လည်းရှင်ဘူးဘူးအောင်သေရင်လည်းနေရင်လည်းနေဘူးဒါဖြင့်ရှင်ဘူးနေဘူးသေဘူးဘာဖြင့်အမေမိပါမှာဖြင့်ရှိမှာပဲမရှိပါနဲ့ဆိုတော့မရဘူးဆိုတော့ဩဒါမိရှုကင်မိတာပဲမိတော့ကလေးကိုကိုယ်ကလက်နှစ်ဖက်နဲ့ဆုပ်ကင်ထားပြီးလေးလာတဲ့ဘက်သာသွားမယ်ဆိုလို့ရှိရင်ဖြင့်ကြာလေလက်နဲ့နေပြီးလက်ဟတ်လောင်းလေးလေးဆိုတာဖြင့်ညင်းကြလို့သေးလားမလိုပါဘူးဒီမှာလဲခင်ဗျားတို့ခင်တွေ့တဲ့ပြည့်စီဆုပ်တာထားမလောင်ဘူးဆိုတော့ပြောเสียအောင်ဘုန်းကြီးကဆိုချင်လိုက်ဆိုပေါ့လောင်မှာလောင်မှာပါမလောင်ဘူးလားမလောင်ပါဘူးအမင်းဘူးကလည်းမင်းဒီပစ္စည်းရှိတယ်ငါပေးရမယ်လာမှာပဲတခိုးကလည်းမင်းဒီပစ္စည်းရှိတယ်ငါပေးရမယ်ဓမြကလည်းဒီပစ္စည်းရှိတယ်ငါပေးရမယ်လာပါဘူးအကုန်မလာပဲဘူးလားလာပါဘူးလွတ်ပြလိုက်ပါဒီဥစ္စာကိုလက်ထဲကလွတ်ပြီးဒီကာလကိုင်းနိဗ္ဗာန်ပြေရှင်ဟောတုဆိုပြီးပြေလို့ပြေကန်းလို့ကကိုကိုလက်ထဲကမရှိစီနဲ့ဆိုအဲ့ဒီမရှိတဲ့ချိန်ကစပြီးဒီကာလသူ့ဘူတော့ဖြင့်ဥဝရှိသေးရဲ့မရှိပါဘူးဗျာဒါဖြင့်ဒကာဓမ္မတို့အခုသာသမီးဆွေမျိုးညာတဲ့ပစ္စည်းတွေဆုပ်ကင်ထားတာဟာဘယ်ကျုံငါတော့ဆိုလို့ရှိရင်ဖြင့်လောင်ကျင်တော့လောင်ပြီတပည့်တော်သိချင်းစိုးတရားမလို့ဆုပ်ကင်ထားတာမှန်ပါဗျာမှန်ပါအထိပ္ပယ်ကတည်းကရောက်ဒါရောက်ပါအထိပ္ပယ်ကဒီမရောက်ကြဘူးရောက်ပါပါခိုင်းတာခမရတို့ကတော့ဦးဇာမင်းသားလို့ဆိုတယ်ခမရတို့ကတော့ပါတယ်နော်ဦးဇာမင်းသားခရားကတော့ဖြင့်ဦးဇာမင်းသားမဟုတ်ဘူးကွဒီဥစ္စာမင်းတို့လောင်မယ်မီးခရားကတော့မင်းတို့လောင်မယ်မင်းခင်ဗျားတို့ကလည်းပူဇာမင်းသားလို့ထင်တယ်။ဘုရားကလည်းကိုယ်လောင်မယ်မင်းလို့ဟောတော့ဘူး။သေသေးချာချာနှစ်ခုပေါ်လိုက်တင်စဉ်းစားကြည့်တော့မှကိုယ်လောင်တော့မင်းရဲ့သေချာ။မှန်ပါဗျာ။ပူဇာမင်းသားကတော့ဖြင့်ဒကာဓမ္မတို့ဟုတ်ချင်တော့မှမိုးခင်ဒီပစ္စည်းကလက်ထက်မလို့သေးလို့ရှင်ဖြင့်သေချင်တဲ့သေသွားလို့ရှင်ဦးဇာသူဖြစ်နိုင်တော့ဖြစ်နိုင်ပါဗျာ။တပည့်ကြဖြစ်နိုင်ကြသေးရဲ့လား။ဖြစ်နိုင်ပါဗျာ။ကိုင်းတာဖြင့်ဒကာဓမ္မတို့ဒါရီယာမီးတွေဆိုတာဖြင့်သဘောကျဒါဖြင့်အဲ့ဒါကြောင့်ဘုရားကကာမနာအာရိနဝကထာဆိုတာစရုပ်ထတရားဟောချိုက်မှန်ပါဘူးဘုကမောမဟုတ်တယ်မလားဟုတ်တယ်ပါဘုရားကိုင်းတဲ့ဒါရီဟောပြီးတော့မှဘုနဲ့ကတရားနာနေတဲ့ပုဂ္ဂိုလ်စိတ်ထဲမှာဩဒီလောဘဒေါသမောဟတရားဓာန်တဲ့သာလောက်ကင်နေကြမယ်ဆိုလို့ရှိရင်ဒီမီးတွေကလောင်ပြီးသေဘောဝင်ရမှာပဲဆိုပြီးဒီတဲဆိုးတဲ့မီးတွေပါလားဆိုတော့စိတ်ထဲမှာဒီလောကဒေါသမောဟတွေကိုပဲစိတ်ထဲမှာမထားကျင်တဲ့စိတ်
ဖြူစင်းနေတဲ့စိတ်မလာပဲဘူးလားလာပါတယ်စိတ်ထဲမှာဖြူသွားပြီနော်မှန်ပါတယ်အရင်ကတော့ဒါနကရဟောတော့ငါတို့ဝန်တာတဲ့တဏှာတွေလာနေလာနေသီလကရဟောပြန်လာသက်ရှင်မှုကြိုက်တဲ့ပုဂ္ဂိုလ်မှုသက်ရှင်တာကိုကြိုက်တဲ့တဏှာတွေလာနေလာပါတယ်နတ်ပြည်ကောင်းကြောင်းဟောလိုက်ပြန်တယ်နတ်ပြည်ကြလို့ရှိရင်ခံစားမှုပဲစံစားမှုပဲဆိုတော့လောဘတွေရောမုန်းဖွန်သွားအဲ့ဒါလေးတခါကာမနာအရိနမကတည်းကမင်းနတ်ပြည်မှာဘာမှသုံးမကြပါဘူးကွာမိတွေသာရှိတယ်မင်းကလောင်စာဖြတ်မှာပဲလို့ဟောလိုက်တဲ့အခါကျတော့ခနဲ့နားနေတဲ့ပုဂ္ဂိုလ်ကတော်တော်ဖြူစင်သွားဖြူစင်ဦးလားဖြူစင်ပါဘူးအဲ့ဒီဖြူစင်သွားတော့ဒကာရမကဖြူစင်တဲ့အချိန်မှာဆိုတော့ဝန်းထဲမှာလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိအိတ်သာလည်းမရှိမာနလည်းမရှိဆိုတော့ဥက္ကမောင်ကိလေသာတွေဘာဖြစ်ချုပ်ချုပ်တာအဲခិតတာဖြူစင်းနေတယ်ဆိုရင်အဲ့ဒီဖြူစင်းနေတဲ့အခါကျတော့မှခဏကဒကာဓမ္မတွေမင်းတို့မက်ခံတာဖြစ်ပြဒုက္ခသစ္စာကွာဟောချိုက်အဲ့ဒီဖြစ်ပြဒုက္ခသစ္စာကွာလို့ဟောလိုက်တဲ့အချိန်မှာသစ္စာသူခရအစဟောလိုက်ဖြူမှဟောလို့ရတယ်ဖြူတဲ့အချိန်မှာသူသွင်းရမှန်ပါသစ္စာဒီတိုင်းဟောလို့မရဘူးခင်ဗျားတို့စိတ်ထဲမှာခொနဲ့ကဒါဒီအပြစ်တင်မြင်ပြီးတကလားမဟုတ်ပါလားဒီဟာတွေအရကဟာတွေပါလားအမောပန့်ခံပြီးရှားထားတယ်ကိုယ်လောင်စားတွေကိုယ်လောင်မဲ့မိတွေရှားထားပါလားလို့တံဝေကတွေဝင်ပြီးညာလေးကဖြူစင်းနေတဲ့ခင်စိတ်ကလေးဖြူစင်းနေတဲ့ခင်ကြမှာမင်ခန္ဓာဒုက္ခသစ္စာလို့ဘုရားကဟောချာမှန်ပါတပည့်ကြအဲ့ဒီလိုဟောချာတော့ဒကာရမတို့သစ္စာအခုကြည်စား၅ခုမြောက်ကြမှာဟောမှန်ပါဘုကမောဘယ်နဲ့နေ။အားမများမပေါ်ပါဘူး။ဒီပြန်ရခါဟောလိုက်ပါရလားဆိုလို့ရှင်။အိုးအညစ်အကြေးမဖြူရှင်သေးလို့မဟောနိုင်သေးဘူး။နောက်ပါလို့အညစ်အကြေးဖြစ်မဲ့တည်းရှေ့ထားဟောရတဲ့လုံးကမဲတယ်။ဒီလိုမှမဟောလို့ရှင်အနာကတ်မှာမဟုတ်ဘူး။အဲအနာကတ်မှာမဟုတ်ပြန်လား။ကတ်မှာပါ။ချော့လိုက်ရတာတစ်မျိုးဟင်။သဘောကျလား။မှန်ပါဗျာ။ချော့လိုက်ရတာကဒါနကထာသီလကထာသက်ကထာနဲ့ချော့ရ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။နောက်ကြတာကာမနာအာရိဓမ္မကထာနဲ့ဒါကြတဲ့သူချော့ရ။ချော့ရ။ချောပြီးကြလာမှ6သွားတဲ့ခါကျတော့မှကြောက်ကြောက်တဲ့ချိန်ကျတော့မှဘာကြောက်တာတုံးဆိုတော့သူပစ္စည်းရောသူခန္ဓာရောအလုံးစုံကိုကြောက်မှန်ပါဘူးသူခန္ဓာလည်းသူခင်သေးရဲ့ခင်ပါဘူးအဲသူပစ္စည်းသူသာသမီရောမခင်ပါဘူးအဲ့ဒီချိန်မှာသစ္စာကောက်ပါဒါသစ္စာဟောချိန်မှန်ပါရှင်းမလားရှင်းပါဘူးဘယ်အချိန်ကျမှသစ္စာဟောရတော့အဲဖဲခင်ကုရမကြီးကဥမာပြရှာတယ်ကွာတဲ့ငါဆိုးမဲ့အထေဒီကားလို့ဆိုလို့ရှိရင်ဖြူးနေတော့ဆိုးရလို့ရှိရင်တော့ဖြင့်ငါဆိုးလိုက်တဲ့ဆေးဆက်ဆေးအယောင်တွေဟာသူတို့မဆိုးမှာမဟုတ်ဘူးငါကကညစ်ကြေးတွေနဲ့အထေကိုသွားပြီးငါကဆေးဆိုးမယ်ဆိုလို့ရှိရင်ဆိုးမှာမဟုတ်ဘူးကွာမှန်ပါဘူးရိပ်မကြပါလားရိပ်ပါဘူးငါကတော့ဒါလည်းကိလေသာဒါလည်းကိလေသာဒါလည်းကိလေသာမှန်ပါဒီလိုနေတော့ကိုဘယ်နည်းနဲ့မှငါသစ္စာတရားဟောလိုက်လို့သစ္စာဒီဆိုဆေးရသူတို့ဟရယောက်ထုပေါ်မှာဆွဲသွားမှာမဟုတ်ဘူးသစ္စာညာရမှာမဟုတ်ဘူးအဲအခုလိုကိလေသာတွေဖြူစင်ပြီးဒီကလာနေတဲ့အချိန်ကြရမှာသစ္စာကောက်ဟောလိုက်ရတယ်ကွာတဲ့အဲ့ဒီအချိန်ကြရမှာသူတို့ဝန်းထဲမှာကိလေသာမရှိတော့ဘူးသစ္စာညာသွန်းလိုက်တယ်မှာဝန်းထဲမှာသစ္စာညာရောက်သွားတာမှန်ပါဘူးဥက္ကမောင်ကြီးသဘောကျဝန်းထဲသစ္စာညာရောက်တော့မခန္ဓာကြည့်ကွဒုက္ခသစ္စာကြီးပဲရှိလိမ့်မယ်ဆိုပြီးသစ္စာညာဟောလိုက်တော့မှာငါကတော့ဘာမှမရှိပဲဒီညာလေးတစ်လုံးနဲ့တည်းဝန်းထဲရောက်မှန်ပါဘူးသဘောကျဒီညာရောက်တည်နေတဲ့သစ္စာညာလည်းရောက်ပါသမှုရိယသစ္စာချုပ်ပြီးအဲဒါဒုက္ခသစ္စာလည်းပိုင်းခြားနိုင်ပြီးနေရတာမျက်မှောက်ပြုတော့တာမှန်ပါဘူးဒီညာဟောလိုက်တည်နေတယ်ဗျာသောတာပန်ဒီမဘက်ကဒီအချိန်မှာဟောရတယ်ငရဟန်ဒီဘုလည်းဒီအချိန်အနာဂန်ဒီဘုဒီအချိန်ဒီအချိန်ကြီးပဲဟောရတယ်ဆိုတော့သစ္စာကအချိန်မှန်ပါဘူးအချိန်နဲ့ဟောရတယ်သစ္စာဟောကြနိုင်ဟောလို့မရဘူးမှန်ပါဘူးသဘောပါကြသစ္စာဟောခြင်းနဲ့ဟောရတာကသူ့အချိန်ကန့်သတ်ရှိသလားရှိပါတယ်အဲဒါနဲ့ကရာဟောတော့လည်းသူ့ထဲလို့မရသေးဘူးသီလကရာဟောတော့လည်းမရပါဘူးအဲနတ်ပြည်မဘီကောင်းကြောင်ဟောနေတော့လည်းမရသေးဘူးအဲ့ဒီနတ်ပြည်မဘီတွေကွာမိရှုမိဘနဲ့တူတယ်မင်းတို့လောင်းနေတဲ့ပစ္စည်းတွေလို့ဆိုလိုက်တဲ့အခါကျတော့အပြစ်ပြလိုက်ရပါတယ်အဲ့ဒီအပြစ်ပြတော့မှလူပင်နတ်ပြည်မဘီသူကြောက်လန့်ပြီးကြလားမလို့ခြင်းတဲ့သဘောရောက်မှန်ပါဘူးအဲ့ဒီမလို့ခြင်းတဲ့သဘောရောက်တဲ့အချိန်မှာဥက္ကမဘာဟောရသစ္စာပြောပါဘုရား။ gain အကုန်ဖြူးနေမှာဟောရပါဘုရား။သဘောကျကြ။မှန်ပါဘုရား။ဒါပြန်သစ္စာတရားလည်းဟောပါရော။ဒကာဓမ္မတို့ဒကာရယ်သောတာပန်ဒီမပုဂ္ဂိုလ်သောတာပန်ဒကာရတိ။ယန္တာဖြစ်သောမပုဂ္ဂိုလ်သကရာကနာကညာနဲ့ဆင့်ပြီးဥက္ကမအစိတမရှိတက်သွား။မှန်ပါဘုရား။ကျေနပ်ကြ။ကျေနပ်ပါ။ဒါပြန်သစ္စာတရားဟာလမ်းဆုံးဆိုတာပေါ်လာ။ပေါ်ပါလား။ဒါတွေဖြစ်တောင်ချနေရသေး။မှန်ပါဘုရား။ကမ္ဘာမဖြစ်ရဘူးလေဖြစ်ရပါဘူးကောင်းပြီတို့ဒါလေးမဟုတ်ဘဲနဲ့ရှင်မယားသစ္စာကောက်ဟောပါတော့လားဖះကအ
ဟာမင်းလူကကွာကိလေသာတောထားနေတာညစ်ကြေးတွေတဲ့မှာအခုမဲအမဲတွေအမဲတွေရောအပြောက်တရရှိတဲ့အထဲမှာငါကအခုသစ္စာရိသောညာနဲ့ဆေးဆုပ်ပေးမယ်ဆိုလို့ရှိရင်ဒီထဲကတော့ကွာဆေးဆုပ်လေရုပ်ဆုပ်လေနေမှာပဲရှင်းမလားရှင်းပါတယ်ဆေးဆုပ်လို့ရုပ်ဆုပ်လေနေမှာဆိုတဲ့အတွက်ခရိယဝတ္ထုဖြူစင်းနေတဲ့အချိန်ကျမှသစ္စာကောက်ပါမှန်ပါပါခရိယဝတ္ထုဘာမှလောဘကိဉ္စီမဒေါသကိဉ္စီမမောဟကိဉ္စီမဣဒ္ဓမာနမစ္စရိယတွေကိဉ္စီမမခေါ်ရသေးဘူးရှင်းမလားရှင်းပါတယ်နောက်ဘုန်းကြီးဆရာသမားကတော့ဘုဟုဒကာဓမ္မတွေဆရာသမားဘုန်းကြီးကတော့တနေ့လည်းသစ္စာဟောတယ်ဘာဟောဒကာဓမ္မတွေလာကလေးကိုယ်ကဒီကြတရားလေးအပေါ်ကြတရားထိုင်ကြအင်းတရားဟောဖို့ရမျှော်လင့်ပြီးဒီကလည်းနေတဲ့စိတ်နဲ့ထားတော့နေတိုင်းကသစ္စာကြီးနားနေရတော့ဒီဟာတော့ဖြင်းနဲ့ဟောဒီနေ့လည်းဘာဟောမှာပါလိမ့်မလို့သစ္စာနဲ့ပရိစ္ဆေသမုပ္ပါဖြတ်ပြီးသစ္စာပြမှာပဲဒါပဲဥက္ကမောမှန်ပါပါပရိစ္ဆေသမုပ္ပါကိုပြပြသစ္စာပြရတာပဲဆိုတော့ဒဂရမတွေကတော့ဖြူစင်ပြီးသားပုဂ္ဂိုလ်တွေဖြစ်နေတော့ဒီကြတဲ့တရားလေးထိုက်တန်တော့ထိုင်ကြတော့ဖြူစင်ပြီးသားတွေကိုသစ္စာကစသဟောရင်းမိဗလားရင်းပါဒါကြောင့်ရောက်လာတဲ့ဆံဘာမှသူများတွေဘာနဲ့နေပြောင်းနေကိုယ့်ဟာကိုယ်လေးကြိုးစားပြီးနှလုံးသွင်းညာဒီကဟောလိုက်သေးတယ်တပြိုင်နက်တည်းဥက္ကမောကျွတ်ထွက်သွားမှာမှန်ပါပါရှင်းပြီနော်ရှင်းပါပါကောင်းပြီဒါဖြင့်ဒဂရမတို့လူတိုင်းနိဗ္ဗာန်ရသလားလို့မဲတဲ့အခါကျတော့ဥပါရဏဥက္ကမောင်တို့ဘယ်လိုဖြေကြပါ့မလဲမဖြေပါဘူးရတဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်ပါလဲအဲသစ္စာပိုင်ပိုင်နိုင်နိုင်သိတဲ့ပုဂ္ဂိုလ်မှရရှင်းရဘယ်ပုဂ္ဂိုလ်မှရမှာအဲသစ္စာပိုင်ပိုင်နိုင်နိုင်သိတဲ့ပုဂ္ဂိုလ်ဖြင့်တဲ့ရတယ်တကားကြီးလို့ရှင်းနာသိင်္ဂဖြေတာထောက်လိုက်လို့ရှင်းပါရမီမပါတော့ဘူးဒီမှာလည်းကန့်ကွက်ချလိုက်တော့ဥက္ကမောင်မှန်ပါပါသစ္စာကိုသေးသေးချာချာပိုင်ပိုင်နိုင်နိုင်သိရင်ပါရမီမလိုတော့ပါဘူးမှန်ပါပါလိုပါမလားမလိုပါဘူးမလိုတော့ပါဘူးဆိုတာကသဘောကျဒါဖြင့်ဒီနေ့ကပြောတဲ့ပေရကောပရိသပါဠိတော်နဲ့လည်းကြိုက်သွားတယ်ကြိုက်ဘူးလားကြိုက်ပါဘူးဟိုးသောကပါရမီမှာတော့ကွာသစ္စာတရားနာပြီးသစ္စာပိုင်ချပြီးတာပါသစ္စာကိုနှလုံးသွင်းလိုက်ပြီးတာပါပဲဆိုတော့ဥက္ကမောင်သူ့ဟာသူဖြေထွက်နေမှန်ပါပါထောက်ခံချက်တွေကောရှိပါရှိထောက်ခံချက်တွေလည်းအမှန်လုံလောက်တဲ့သဘောတွေကောဒကာဓမ္မတွေရကြပါလားရပါပါအဲ့တော့ဘာမှသူများပါကလမ်းဆုံးမနေနဲ့တော့သစ္စာတရားနာရပြီကလားသစ္စာကိုယ်ပိုင်ဆုံးဖြတ်ချက်ချနိုင်ရင်နောက်ကလာခဲ့တဲ့အပေကျွေးတွေလည်းအကုန်ပြေမှန်ပါအခုတင်တဲ့ကျွေးတွေလည်းပြေပါအဲ့တော့ကျွေးကတော့ဖြင့်ဒကာဓမ္မလူတိုင်းမှရှိမှန်ပါတပည့်ကြကျွေးကဘာလို့လဲလူတိုင်းမှရှိလူတိုင်းမှရှိဒကာဓမ္မတွေကတော့ကျွေးရှိပုံလေးခွန်ကြီးရှင်းပြပါဦးမယ်ဒိဋ္ဌိအလုပ်စခန်းလည်းပြမှာပါပဲဒဂရမတွေနောက်ကခွေးနှစ်ကောင်လိုက်နေတယ်ကုသိုလ်ခွေးတကောင်အကုသိုလ်ခွေးတကောင်အကုသိုလ်ခွေးကဒဂရမတွေကအချုပ်နေနေဟုတ်လားဗျာဈေးသွားသွားရောက်နေသူကလိုက်ရမှန်ပါကုသိုလ်ခွေးကလည်းလိုက်ရပဲသူကလည်းကူညီမလို့အကုသိုလ်ခွေးကလည်းဒဂရမတို့ဘယ်နေမိတဲ့နေရာကြိုက်တတ်မလို့သူကလည်းလိုက်ရမှန်ပါအဲ့ဒါခမရတို့ကလည်းရှေ့ကသွားနေတဲ့ခွေးနှစ်ကောင်ကတော့ပြန်လိုက်နေတယ်မှန်ပါခွေးနှစ်ကောင်ကညံ့နေတာ။ဩဒကာဓမ္မတွေရတယ်ဖြင့်နောက်တော့လှဲ့မကြည့်ရှေလောသာကြီးနေတာ။အင်းရှေရှုခုပေါ်လို့ရှိရင်ဘာလုံးတော့မပုတ်ပေါ့လေဗျာ။ရှုမနေဘူးလား။ရှုနေပါဗျာ။အဲသူသူစိတ်ကူရတော့ရှုခုပေါ်ရတဲ့ဘာလည်းပဲတယ်ဖြင့်ရှုပြီးရေးကြည့်နေတာပေါ့လေ။ခဲဒီတော်လေးရေးကြည့်ပြီးကတော့သူစိတ်ကူရတော့သူစိတ်ကူကရှေးတာကူနေတာနောက်မြလဲဥက္ကမောင်လှဲ့ကြည့်ဖို့ကောင်း။မှန်ပါဗျာ။နောက်လဲကြည့်တော့ခွေးပင်နှကောင်လိုက်။နှကောင်လိုက်ပါဗျာ။ဘယ်တော့နားတော့။နားပါဗျာ။ဒါဖြင့်ရောက်တဲ့နေရာကြိုက်တယ်နော်ဒကောင်တော့ခွေးကလည်းရောက်တဲ့နေရာချင်းမြောက်မလို့ဒကောင်တော့ခွေးကလည်းရောက်တဲ့နေရာကိုက်နေတယ်အဲ့ဒါနှကောင်တော့ဖြင့်ဇုံပြေးနေတာပဲတကယ်တစ်ခါတလေကြရရှင်ကိုက်တတ်မဲ့ခွေးကရှေးကြနော်တစ်ခါတလေကြရရှင်လည်းထောက်ပံ့ကူညီမဲ့ခွေးကရှေးကြနော်တပည့်ကြအဲ့ဒီလို gain တကိုးတွေ gain ပတ်တိတွေကခွေးသဖွယ်ဥပမာနဲ့ဆောင်ဟောထားတာရှိသေးတယ်တပည့်ကြ gain တတိတွေကမလိုက်ပေဘူးလားလိုက်ပါဘူး gain ဒါဖြင့်တကယ်ဓမ္မတို့သိချက်လက်ချက်နေခြင်းရှိကြပါလားရှိပါဘူးဒါဖြင့်ယနေ့ကစပြီးနောက်လည်းလှည့်ကြည့်ပါဦးဘယ်ခွေးကမှီလိုက်နေသရုံအကုသိုလ်ခွေးကမှီလိုက်နေသေးကြပါလားကုသိုလ်ခွေးကဒီခက်မှာတော့အကျုံးပေးတယ်မင်းသူကဒီခါမှာအားပြော့တဲ့ခါမှန်ပါအကုသိုလ်ခွေးကတော့ဖြင့်ရောက်ရကြိုက်တာမေ့ကြိုက်တာပြီးဒီကလာမင်းလားဆွဲခါပြီးကလာအပယ်ပို့လိုက်မေ့မှန်ပါအစရှိတယ်နဲ့သူကတော့ဖြင့်မျက်နှာကလိုက်နေတော့
တခါဓမ္မရေကိုယ်ကရှိကဘယ်လိုပဲဖိကလင်းကပြင်ငါဆင်ငါနဲ့သွားပြီမဲ့ခွေးလည်းကြည့်ကြပါဘူးမှန်ပါဘူးတော့ကြအကုန်ဟန်ပြက်ကုန်နေမဲ့မှန်ပါဘူးသဘောပါလားမှန်ပါဘူးခင်ဗျားတို့ဟန်ပြက်မှဆိုလို့ပါအရှိကွဲကျိုးနေဖြစ်မှဆိုလို့ပါကြောက်ကြမှဆိုလို့ပါလိုက်နေတာတော့ဖြင့်သိကြပါတယ်ရှင်းမလားအဲ့ဒီကုသိုလ်ခွေးကလည်းအကျိုးပေးလို့ရှိရင်ကုသိုလ်ခွေးကခင်ဗျားတို့ကိုအကူအညီပေးပြန်လဲခင်ဗျားတို့ကဘဝင်မြင့်သွားတယ်မှန်ပါဒါကလည်းကြီးကြီးကျယ်ပူကြကြံလို့ပဲမှန်ပါဗျာအကုသိုလ်ခွေးကလိုက်လာပြန်တယ်ခင်ဗျားတို့ကဝန်နေပြီဖြစ်မှဖြစ်ရလေချင်းဆိုဒေါသနဲ့သိတယ်မှန်ပါကုသိုလ်ခွေးကမြှောက်လိုက်ပြန်တော့မာနနဲ့ခင်ဗျားတို့အပေရောက်တယ်မှန်ပါတဘောကြပြန်ပါဗျာကုသိုလ်ခွေးကိုက်လည်းမတက်တာဘူးမတက်တာပါအကုသိုလ်ခွေးကိုက်ကောမတက်တာသူကကိုက်ပြီးအပေပို့လိုက်တယ်ကုသိုလ်ခွေးကတော့ထောက်ပံ့တယ်လို့လို့နဲ့မြင့်ရကနေတွန်းချမှန်ပါတဘောကြပြန်ပါဒါရင်ဘယ်ခွေးကိုခင်ဗျားတို့လက်သက်မွေးဖို့ကောင်းပါလိမ့်ဘယ်ခွေးကလက်သက်မွေးဖို့ကောင်းပါခွေးဆိုးကြည့်ပါပဲခွေးဆိုးပါဘုကမပေါ်လားပေါ်ပါဘူးဘာတော့အဲ့ဒါနောက်ကလူတိုင်းမှာရှိတယ်လို့ဆုံးဖြတ်ချက်ချစမ်းပါမှန်ပါဘူးလူတိုင်းမှာရှိပါလားအဲဒါပြန်ကြတဲ့ဘယ်ခွေးကြိုက်တာကြိုက်တုံးမေးတယ်ခွေးဆိုးပါဘူးတော်တော်ပဲသေးဒါပြန်ခင်ဗျားတို့ခွေးတော့ပါပြီဒါပြန်အဲ့ဒါတချို့တရားဓမ္မတွေကမသိတဲ့အခါကျတော့အဲကုသိုလ်ခွေးကိုကြိုက်စေခြင်းတဲ့အခါကျတော့ဘယ်ရင်မရတာနဲ့ဟင်အသက်ဆက်ရတာနဲ့အမျိုးမျိုးသောအကူအညီတွေတောင်းတာသူကမြင့်ရကကြကျင်တယ်ဘယ်လိုပါလဲမြင့်ရပါဗျာချက်ချင်းမသေးခြင်းဘူးပေါ့ဗျာနည်းနည်းအကြနာခြင်းလေဒီလေးပဲကောမပါဘူးလားမှန်ပါဗျာသဘောတော့ကြကြရတာဒါဖြင့်ယနေ့ညတရားမှာဘယ်ခွေးကြိုက်ပြီးတရားမှာလဲဆိုတဲ့ဥစ္စာကိုခင်ဗျားတို့ဒီသစ္စာကိုသာမလောက်တော့ဘူးရှင်ဒီခွေးနှကောင်ဒီကောင်ကောင်ကြိုက်ရတော့ဖြင့်ခင်ဗျားတို့သေဘောဝင်ရမှန်ပါဗျာသဘောကြရလားကုသိုလ်ခွေးကလည်းခင်ဗျားတို့ကဝတ်တောင်းတာထားတဲ့ကုသိုလ်ဖြစ်သောကြောင့်ခွေးကောင်းလို့မဆိုနဲ့မဆိုနိုင်ပါဘူးဗျာဘုခမောင်ဆိုနိုင်ပါဘူးဗျာခွေးဆိုးပဲခွေးဆိုးပါဘူးအကုသိုလ်ခွေးကတော့ပင်ကိုကွာဆိုးတယ်မှန်ပါဗျာရှင်းမလားရှင်းပါတယ်ဒါဖြင့်ဘယ်ခွေးကြိုက်သေဘောဝင်ညာတယ်ဘယ်ခွေးကြိုက်ဒါဖြင့်တရားဓမ္မကိုခန္ဓာရှိလို့လိုက်မှန်ပါဥပါဒံပါတယ်ခန္ဓာရှိလို့လိုက်ဒါရင်ကျတော့သူကြိုက်เสียအထည်ရှိလို့သူလိုက်တယ်မှန်ပါသူကျတော့ကသူကြိုက်เสียအထဲမရှိအောင်လုပ်ပါတော့မယ်ဆိုပြီးသစ္စာကိုနှလုံးသွင်းလိုက်တော့နှောင်ဒုက္ခသစ္စာခန္ဓာပေါ်သေးရဲ့မပေါ်ပါဘူးအဲဒုက္ခသစ္စာခန္ဓာပေါ်တော့သူတို့ကမော့ကြံနေတယ်ကြိုက်เสียကိုမရှိဘူးရှိပါဘူးတပည့်ကြဒါပြန်ခန္ဓာသိမ့်မှအကြိုက်ငြိမ့်မယ်မှန်ပါပါဘယ်လိုဆုံးဖြတ်ရချက်ခန္ဓာသိမ့်ပါတယ်ခန္ဓာရှိရင်ဖြင့်ဒီနှကောင်းလက်တည်းမှာခေါင်းဆင်းပြီးသေမဲ့တာဖြင့်မှန်ပါပါသေမဲ့တာဖြင့်သေမဲ့တာဖြင့်ဒီကောင်းကောင်းကတော့ဖြင့်ရှိသောနောက်လိုက်ကမြင်းလိုက်နေတာပဲနပြေသွားနပြေလိုက်တာညမပြေသွားညမပြေသွားအိုးဒီခွေးတွေကခွေးစွန်ကောင်းလို့မှတ်လိုက်စမ်းပါဘယ်လိုမှတ်ကြခွေးစွန်ကောင်းခွေးစွန်ကောင်းလို့မှတ်ကြစမ်းပါဒကာရမတို့ဘုကမောင်ဘယ်ခွေးမှခင်ဗျားတို့ညမပြေများတက်ကြိုက်တဲ့ခွေးရှိသေးနော်ရှိပါပါဗျာသဘောပါကြအဲ့ဒါကြောင့်ခင်ဗျားတို့ကခွေးကြိုက်တော်တဲ့မှာဖြင့်ဖို့ပြေးပြီပြေးမပြေးခြင်းမှန်တယ်အယူမှန်လူသိပါလိမ့်မယ်မှန်ပါပါမဆွရဲဘူးလားအဲဒါရင်းကမကောင်းလို့အဲရာမှာပြောင်းတယ်ဟိုမှာကြိုက်သေးခြင်းသေးတာကိုမှန်ပါပါဗျာပရမဇံဘုံမကောင်းလို့ဒုတိယဇံဘုံပြောင်းရင်လည်းဥပါရင်ဘယ်နဲ့တော့ဒုတိယနာဘုံကြိုက်သေးတယ်ဩော်အဲ့ဒါဖြင့်ခွေးကြိုက်တာနေရာရွေးကြိုက်သေးခြင်းလို့တော့တဲထူးတဲ့အတိတ်ပဲမရှိလားဘူးရှိတော့ပါဗျာရှိသေးရလားမရှိပါဘူးဥကဘယ်ဘုံမှာကြိုက်သေးခြင်းတော့နေရာကြပြီတန်း30ဘုံမှာခင်ဗျားတို့ခွေးကြိုက်တဲ့ဘုံကြီးလို့ဆုံးဖြတ်ချက်မှန်ပါပါဗျာ30ဘုံမှာခွေးကြိုက်တဲ့ဘုံကြီးပါဘယ်ဟုတ်တာပေါ့ဗျာအာသဝနယ်တွေဥစ္စာမှန်ပါပါပါသဘောကျဘုံမှာပြန်ဘဝတိုင်အောင်လိုက်ပါတယ်ဆိုတော့ခွေးကြိုက်တဲ့ဘုံဆိုတာသေချာသေးဘူးလားမှန်ပါပါဗျာဒါကနာကြီးကြီးနဲ့ထောင်မတာအပြစ်ပြရနေတယ်လို့မှတ်ပါပြီးတော့သစ္စာဟောမှန်ပါပါဗျာအပြစ်ပြရနေတာတဲ့30ဘုံမှာခွေးကြိုက်သေးတဲ့ဘုံကြီးပဲလို့ဥပါရင်ဆုံးဖြတ်ရချိုက်စမ်းမှန်ပါပါဗျာဘယ်လိုဆုံးဖြတ်ချက်ဥပ္ပစေကဥပကာရကကံတေဥပပိလိကကံတေဥပဓမ္မကကံတေဆိုရတဲ့ဒါတွေကခွေးတွေပဲဥက္ကမောင်ရမှန်ပါဗျာသူဆိုင်ရင်တော့ရိပ်မိလားဒါပြန်ဒကာရမတို့ခွေးဆိုးကြီးပဲဆိုတာဖြင့်ခင်ဗျားတို့လက်မကြည့်တတ်လို့ဘုန်းကြီးကဒီနေ့လက်ကြည့်ကြစမ်းပါဦးခင်ဗျားတို့ရဲ့ရှေ့ကဟန်လုံးမနေနဲ့ပြောနေရမှန်ပါပါခင်ဗျားတို့ရဲ့ရှေ့ကဘယ်နှစ်ကျတော့ဘာလို့ဦးမဲအင်းဘယ်သားလေးကြည့်တော့ဘယ်လိုရှင်းပြလိုက်ဦးမဲဘယ်သမီးလေးကြည့်တဲ့အခါဘယ်လိုနေရာချထားဦးမဲအမလေးရှေ့သားကြည့်နေတာမင်းကိုယ်နောက်ကခွေးကပဲသူကြည့်အောင်စောင့်တော့မလားကိုယ်ပဲအရင်လှဲလိုက်မလားဆိုတဲ့ဥစ္စာကိုဥက္ကမောင်ရဲ့တွေးဖို့ကောင်းတယ်မှန်ပါပါ
်ပါတပည့်ကြရပါတချို့သားလေးရှင်ပြည့်ရှင်အမေရသေးသောသွားတာခွေးကြိုက်ကဲသောသွားတပည့်ကြရပါအင်းသားလေးကိုရင်ကြိုက်သွားပြန်လဲလဲရှင်ကိုမပြုတ်လိုက်ရဘူးပိတ်ခဲရည်ဒီတိုင်းတန်းလန်းဒီလိုကောမရှိဘူးလားရှိပါအကုန်ခွေးတော့တဲ့နေရတာသားကလည်းခွေးတော့တယ်သမီးကလည်းခွေးတော့တယ်မိမိကရောခွေးတော့တယ်အဲခွေးတော့လို့မှခင်များတို့နေရကြမယ်တဘောပါကြရပါပါဘယ်တော့လို့မှခွေးတော့သုံးကြဘုံမှာဘာတော့ဆိုကြအဲကမ္ဘာဘယ်အမြတ်ကြိုက်သေးတယ်အဲ့ဒါကာမဂုဏ်အပြစ်ပြတယ်သစ္စာဟောမလို့တရားဓမ္မတို့သစ္စာဟောမလို့ဒါကာမဂုဏ်အပြစ်ပြတယ်ခင်ဗျားတို့ကုသိုလ်ကံလေးများလိုက်လာမယ်ဆိုလို့ရှိရင်ဝန်တာပါရဲ့ဆိုတော့ဆရာကုသိုလ်ခွဲကြိုက်တာသူကကြိုက်နေလို့ဒါကြောင့်နဲ့ခွဲဘယ်နဲ့ကြောင်ကြိုက်ခံရတော့ခန္ဓာရှိလို့ခံရတယ်ဘဝပါကြခွဲဘယ်နဲ့ကြောင်ကြိုက်ခံရခန္ဓာရှိလို့ခံရကောင်းပြီခန္ဓာရှိတဲ့ပုဂ္ဂိုလ်ဟူသေးမှာပဲဒီခွေးနဲ့ကောင်ဝင်ဒီကားလို့ဆိုရင်အလုလိုက်နေတာပဲဆိုတော့မှတ်လုပြီးလိုက်တခါတည်းချက်ကုသိုလ်ခွေးကရှေ့ကနေအကျိုးပေးအောင်လုပ်လိုက်အင်းသူကလည်းအမြင့်ကနေတွန်းချမလဲစိတ်ကူးလိုက်ဟိုခွေးကလည်းအနှိမ့်ဆွဲချမလဲစိတ်ကူးလိုက်ဆိုတော့ကျွတ်တော့မှအန္တရာယ်ကင်းလို့ဖေးရှင်းတဲ့အချိန်နောက်ကလည်းမရှိဘူးကူလည်းမရှိသေးဘူးသစ္စာရပြီးရင်တော့ရှိပြီသစ္စာမြင်ပြီးရင်တော့ရှိပြီแกว่าเรนจีนน่ะป่ะนึกออกป่ะเค้าชื่อรู้หึดีคนน่ะกามาเค้าเนี่ยรู้ชื่อตุ๋มมาทีนาปณิฏฐะบาวายะณสิงห์ดาตมิตรีหนูเค้าอ่ะกันทีนาปณิฏฐะคืออยุ่มญาดีคนน่ะกองไล่นี่ล่ะกว่ากามันตัตติอุปิสติคือแล้วดีคนน่ะกองซูนี่ล่ะดูกามจีนน่ะป่ะทีนาปณิฏฐะแล้วอยุ่มญาลงนี่ล่ะดีคนน่ะกองกว่าตบะจ๋าล่ะဒါပြန်ဒီကရှိဒကာဓမ္မတွေစိတ်ကူးလေးများရှည်မဲ့ကြရင်လေဆရာဘုန်းကြီးပြောထားတဲ့ဥစ္စာကောင်းပြီမင်းကစိတ်ကူးရှည်တာကိစ္စမရှိဘူးကိုကုတ်ကူပေါ့ဗျာမင်းခွေးနဲ့ကောင်ကအခုဘ누구ကများရှည်ရောက်နေလို့မင်းသိရလားလို့မေးကြည့်ဦးမှန်ပါဗျာမေးကြည့်ပါဦးဘာအောင်ဘာလို့ကြည့်အောင်မေးကြည့်ပါအောင်ဆိုတော့မပြောတော့ပါဘူးလေလို့ကိုယ့်အကူဖြေထွက်လိုက်မပြောတော့ပါဘူးဆိုလို့ရှိရင်ခွေးနှကောင်ကိုဘ누구ကအရင်ကြိုက်မယ်လို့မသိဘူးဆိုလို့ရှိရင်ကြိုက်မှာတော့မသေးကြလားသေးကြလားသိကြပါဘူးဒါသေးကြမဲ့အတူတူဖြင့်အကြိုက်လို့ရရင်ပြေးတယ်အေးတယ်ရှင်းမလားရှင်းပါဘယ်လဲလောက်ကြမလဲအကြိုက်လို့ရရင်ပြေးတာပေါ့အဲကိုကခွေးနှကပဲရှေ့ရောက်နေသလားခွေးပြူကရှေ့ရောက်နေသလားဆိုတော့လည်းမသိဘူးလိုက်တာတော့သိတယ်ဘ누구ကရှေ့ရောက်နေတယ်တော့သိပါဘူးပြီးတော့ဒီကိုရီကလည်းခွေးဆိုးကြီးပဲဆိုတာကလည်းညံ့မို့မလို့လို့ပါဘူးလို့သေးရလားလို့ပါအဲ့ဒီတော့လိုက်နေတဲ့အဖြစ်ကိုဥက္ကမောင်တို့ကသိတော့မှာ gain ခွေးကြိုက်သေးတဲ့မသားလောက်အယုတ်ဆိုးတာတော့မရှိဘူးရှိသေးလားရှိပါဘူးခွေးကလည်းဥက္ကမောင်ခွေးယူလားခွေးကောင်းလားလို့မေးကြည့်တော့ဒီကုသိုလ်ကလည်းကုသိုလ်ယူပဲဗျာမှန်ပါဘူးဝိတ္တကုသိုလ်ကလည်းအယူပါအယူပါဒီအကုသိုလ်ဆိုတာကတော့ဒီတဲ့သတ်သက်ခါနေတယ်မှန်ပါပြောဖို့လိုသေးလားလိုပါဘူးဒါဖြင့်တရားဓမ္မတို့ခွေးယူကြိုက်သေးခြင်းကြသလားလို့မေးပြန်တယ်တဘောကြဒါဖြင့်တရားဓမ္မတို့30ဘုံမှာတပည့်တို့ဘယ်လိုများနေခဲ့ရသလဲဆိုငါတပည့်အောင်ပြောတာဘူးခွေးကြိုက်တဲ့မသားကြီးဖြစ်ခဲ့တယ်ဆိုတော့သုံးမြဲချင်ဟုတ်ကဲ့မှာဘယ်လိုသုံးမြဲချင်ဒီတဲ့30ဘုံမှာနောက်တုန်းကများဆေကျိုးရင်းမန္တသကြမြင့်ပင်မာမြင့်များအေးဖြစ်တော့ဖြစ်ခဲ့မယ်နောက်သေဘောဝင်တော့ဖြင့်ခွေးကြိုက်သေးတာပဲရိပ်ဗလားရိပ်ပါသေဘောဝင်တော့ခွေးကြိုက်သေးပါရှင်းမလားအဲ့ဒါကြောင့်တရားဓမ္မတို့ခွေးဘယ်နှကြောင်ကြိုက်ခန္ဓာရှိလို့ကြိုက်ခွေးခန္ဓာရှိလို့ကြိုက်အခုခင်ဗျားတို့ကိုကြိုက်စမ်းနေပြီရောအောင်ရင်အောင်လေတောင်တော့လှုပ်စမ်းနေပြီကြိုက်တော့ကြိုက်နေပြီဟုတ်ပါဘူးဒါတော့အသေးမကြိုက်သေးဘူးအသေးမကြိုက်သေးဘူးမင်းတို့ကွာနည်းနည်းလေးဒီတဲ့ပို့ပြီးမိုက်ချင်လားမိုက်ရအောင်ဗာထားလိုက်သေးတယ်မိုက်ချင်လားမိုက်ရအောင်ရိတ်မိဗလားလိမ္မာဝတ္တရကူကဆရာဘုန်းကြီးကလိမ္မာစီရင်လို့ပြောတာခင်ဗျားတို့ကအိမ်ရောက်လာရင်ဖောက်ပြန်ကုန်လို့ပြောတာမှန်ပါဗျာအဲ့ဒါဖြင့်ဒကာရမတို့ခွေးကြိုက်မသာဖြစ်မှလွတ်ချင်လို့ရှိရင်ဘာလို့အောင်မှာတော့ငါမေးချက်စူသစ္စာပဲပဲနေနေသည်ခွေးကြိုက်မသာလွတ်ချင်သစ္စာပဲနေနေသည်ကမ္မဘာကြရပါနောက်တော့ဘာမသာဖြစ်ခဲ့လဲခွေးကြိုက်တာခွေးယူကြိုက်သေးခဲ့လားခွေးကောင်းတာကြိုက်သေးခဲ့တာခွေးယူကြိုက်တာအမလေးကြောက်ရရှိပါလားတရားဓမ္မတွေသေချာတွေးမှနော်ဒီကဏ္ဍက
ခွေးယူကြည့်ပဲ။ကံယူတယ်မဟုတ်ပို့ပို့လိုက်ဒီပို့လိုက်ဥက္ကမောင်းမှန်ပါဗျာ။ပို့တတ်လိုက်ဒီတတ်လိုက်ဆိုတော့ကံကောင်းကိုပါရလားမပါပါဘူး။ကံဒါဖြင့်ဒကာရမတို့တဲ့သစ္စာမရသေးကာလပတ်လုံးခွေးကြိုက်သေးဘဝတော့လွတ်เสียမမြင်တော့ပါဘူး။မြင်ပါဘူး။ရှင်းညာဗလား။ရှင်းပါဘူး။နောက်ကြခင်ဗျားတို့အတုပလာဖိတ်လို့ရှင်းဖြင့်ဘာနဲ့သေးတာလဲမင်းနေနေတော့နော်။မင်းနေတော့ဥပါတယ်။ဘာပဲအဖြေကထွက်နေနဲ့ခွေးတော့ကြိုက်သေးဖေးရိပ်မိလားဒါပဲကလည်းတရားကုသကံနဲ့ခွေးအကုသကံနဲ့ခွေးလို့ဆိုထားတာကိုဟုတ်လားဟုတ်တာပဲကံကောင်းလို့သေးတာကြီးပဲအဲကံစီမံလို့ခံရတာကြီးပဲရှင်းကြပါလားဒီတဲ့ဓဃာရမတွေတဲ့နတ်များဖြစ်ရှင်လက်ခင်ရတို့ကဆိုင်းမုတ်တော့နတ်ပဲသေတော့ခွေးကြိုက်ပြရမှာမြန်မာဖြစ်ရှင်လက်ဆိုင်းမုတ်ကတော့မြန်မာပဲသေတော့ခွေးကြိုက်သေးရမှာပဲဆိုတော့တန်းတူသွားဒါရင်30ပုံထဲမှာထူးခြားရမယ်ပါသေးလားမပါဘူးဒါပြင်ဒကာရမတို့ခန္ဓာရှိရင်မထူးခြားထူးခြားပါခန္ဓာရှိရင်မထူးခြားဘူးဒါရင်ခန္ဓာစားသိရင်ထူးခြားပါဗျာခွေးကြိုက်လည်းမခံရအသေးလည်းမရှိဆိုတော့တော့အန္တရာယ်ကင်းလို့ဝေရှင်းပေါ့မှန်ပါဘူးဆိုနိုင်ရဆိုနိုင်ပါဘူးအဲ့ဒါကြောင့်ဒကာရမတို့သစ္စာပဲကြိုးစားချက်ဆိုတော့ဖဲ့နေရင်ဆရာဖခင်ဒီလောက်တောင်နိုင်သုံးမတိုင်နဲ့ဒီဥစ္စာရေးသေးပြောနေပါလိမ့်မတော့လို့မဲတော့မှခင်ဗျားတို့ဝန်းထဲမှာကိလေသာဖြူစံလို့မှန်ပါပါရိမ့်မိလားအခုတော့အဲဒီခန္ဓာကြီးဒီကဓမ္မတွေစဉ်းစားကြည့်သမလားနောက်ထပ်မြည်ရခြင်းသေးလားမရပါဘူးခန္ဓာခင်းတဲ့တဏှာတေသွားပြီဖြူသွားပြီအဲလူပြင်နာပြေမှပြင်လဲဒီကဓမ္မတို့ဘာမသားတွေများပါလိမ့်ဥစ္စာတွေများပါပါဘုရားအဲအဲ့ဒီများတက်ပြီမသားကြီးရမယ်လို့လေဘယ်နဲ့နေပါမလို့မလုတ်ချင်တော့ဘူးဆိုတော့အိဗယ်မရှင်းသေးဘူးလားဒါဖြင့်ဟိုဘုံဘွားတွေတွေ့တာတဲ့တဏှာကိုရှိသေးရဲ့မရှိပါဘူးဒါဖြင့်အခုခန္ဓာတွေ့တာတဲ့တဏှာရောမရှိပါဘူးအင်းရှိကိုလည်းဘာဖြစ်ခြင်းညာဖြစ်ခြင်းဆိုတော့တွေ့တာတဲ့တဏှာရောမရှိပါဘူးဒါဖြင့်ဥက္ကမဝန်းနဲ့ဖြူမဖြူဖြူပါဘူးဖြူတဲ့အချိန်ဘာလို့ရမှာအဲဖြူတဲ့အချိန်သစ္စာဟောမှစွဲတယ်အဘုတ်ကဖြူနေအောင်ခင်ဗျားတို့အင်းစောတာတွေဘာတွေနဲ့ချုပ်ပေါ်ပြအစ်စ်တွေဘာတွေနဲ့ဆုံးပြေကလာမှဆိုးကျင်တဲ့ဆွေးရည်နဲ့ဆိုးဥက္ကမဆိုးမဆွေးဆိုးပါဘူးငကောကကိုကရှည်တယ်မှလက်တော့ဘွာဖြစ်နေတာကြီးဆိုးလိုက်လို့ရှိရင်တော့မရဘူးဘာဆိုးဆိုးမဆွေးဘူးဆွေးပါဘူးရိပ်မိဗလားခိုင်းတာပြန်အခုအချိန်ပြန်ဘယ်နဲ့နေကြရအောင်ဖြူစင်းနေတယ်ဝန်းထဲမှာဝန်းထဲမှာအိမ်ပြန်မနေကြနဲ့ဟုတ်ဖြူစင်းနေတယ်သဘောပါဗလားခိုင်းတာပြန်သစ္စာပြရကြသို့တဲ့ဥက္ကမသစ္စာပြည့်ကြတယ်နော်သစ္စာဆိုတာကဓမ္မတို့ဘာပါလဲမတုံးဆိုတော့ခင်ဗျားတို့ခန္ဓာကြီးဟာဒုက္ခသစ္စာခင်ဗျားတို့ခန္ဓာကြီးကသုံးနာမည်ရဒုယခရသစ္စာပါပါဗျာဘယ်နှမည်ရဒုက္ခဒကာဓမ္မတွေဘုရားသခင်ကရမကြီးကမြန်မာလူပြန်ပေးလိုက်လို့ရှိရင်ဖြင့်ဒုက္ခဆက်ဆုပ်ဆရာလို့မှတ်ရှင်းဒုက္ခပါတယ်ဆက်ဆုပ်ပါဘုရား။ဩဒုဆိုတာကဆက်ဆုပ်เสียခဆိုတာကအသုံးမကျ။တပည့်ကြခဆိုတာကအသုံးမကျပါဘုရား။သစ္စာဆိုတာကမှန်တာ။ဒါဖြင့်ပေါင်းလိုက်တဲ့အခါကျတော့မှဆက်ဆုပ်เสียအသုံးမကျတာမှန်။တပည့်ကြလားပါတယ်ကဆက်ဆုပ်เสียအသုံးမကျတာမှန်။အဲခင်ဗျားတို့ခန္ဓာတွေကယူဘက်ခန္ဓာကလည်းဆက်ဆုပ်เสียအသုံးမကျတာမှန်။ဝေဒနာရောဆက်ဆုပ်เสียအသုံးမကျပါဘုရား။စိတ်တွေရောဆက်ဆုပ်ရပါဘူး။ကဲဥက္ကမောပေါ်လာပြီ။မှန်ပါဗျာ။ပေါ်လာပြီ။ဥအောင်ပေါ်သေးဘူးလား။ပေါ်ပါဗျာ။ဆက်ဆုပ်เสียဆက်ဆုပ်ရပါဘူး။ငဲဒါဖြင့်သူနာမည်နဲ့ဒုက္ခန္တာကဒုက္ခန္တာကြီးဖြစ်စဉ်နဲ့ကျွတ်တို့ကြိုက်ကြဘူး။ကြိုက်ပါဘူး။နော်။နာမည်ကဖြင့်ဒီတဲ့ဆိုတော့မရှိတော့။ရှိပါဘူး။ဒုက္ခပါတဲ့ဆက်ဆုပ်ရပါဘူး။ခကဆက်ဆုပ်ရပါဘူး။သစ္စာကမှန်ပါဗျာ။အင်းဒကာဓမ္မတို့ပေါင်းပါတော့အဲ့ဒါခမားတို့ခန္ဓာထဲမှာဘယ်၅ပါးရှိတယ်နဲ့ကတပါးတပါးမှာဒီ၃နာမည်၃နာမည်ရပါဘူးယူဘက်ခန္ဓာနဲ့ဒီ၃နာမည်ရတာရပါဆက်ဆုပ်ဆရာသုံးကြတာမှန်မဲ့ပုက္ကမဝေဒနာခန္ဓာမှာရှင်းညာဗလားရှင်းပါကောင်းပြီတဲ့ဆက်ဆုပ်ဆရာသုံးကြတာမှန်ဆိုတဲ့ဥစ္စာဟောဒါခမားတို့ခန္ဓာဤနာမည်ရင်တဘောကြရပါလားငါရဲ့နာမယင်းကပါတယ်အဲ့ဒါခင်ဗျားတို့မေဖေကလက်ဖက်တွေကျွေးပြီးဒီကာလ
နမဝင်းကတိုက်ပြီးပေးတဲ့နာမည်နဲ့တော့တခြားစီလို့မှတ်ပါတပည့်ကြမဝင်းကတိုက်ပြီးကျေးတဲ့နာမည်ပေးတဲ့ကရှိသေးတယ်သူကသူအယူကပေးတော့အနှံ့နေရဝိုင်းခေါ်ကြတာရိမ့်မိလားအယူကလည်းသူကသူဆိုင်မို့ဆွဲတယ်လားဒါလေးကအညော့ဒါလေးကအရင်နဲ့ပေးရင်လည်းဝင်ရှုပ်သေးတာဟုတ်ကောင်းပြီတရားဓမ္မတို့ပင်ကုဏ္ဏမယင်းသိပါဗလားသိပါဗျာပင်ကုဏ္ဏမယင်းကဗါတဲ့အဲပါဠိလိုခေါ်တော့ဘယ်လိုခေါ်ကြလဲအဲပါဠိလိုကဒုက္ခသစ္စာမြန်မာလိုจิตတို့ပြန်လိုက်တဲ့ဆက်ဆုပ်ဆရာအသုံးမကြတာမှန်ဆိုတာတရားဓမ္မတွေသေချာရှင်းတော့ပါပြီမရှင်းဘူးလားဒါတော့ဖြင့်ဆက်ဆုပ်ဆရာအသုံးမကြတာမှန်ဆိုတဲ့ဥစ္စာဟာသူကမောင်ခန္ဓာကိုယ်ဆိုတာမှန်ပါဘူး။ဥဒ္ဒယံဘာဆိုလဲ။ခန္ဓာကိုယ်ဆိုတာပါဗျာ။အော်ဒါဖြင့်နတ်ပြည်များဆူတောင်းနေတဲ့ပုဂ္ဂိုလ်ဒါရပါလို့ဤ။မှန်ပါဗျာ။မြမပြည်များဆူတောင်းတဲ့ပုဂ္ဂိုလ်ဒါရပါဘူး။ဒါဆိုတာဘာပါလဲ။ဆုတ်ဆုတ်ဆရာသုံးမကြတာအမှန်ကြီးကိုတပည့်တော်ဖြင့်ဗျာ။များများကြီးရပါလို့ဤဆိုတော့ယူယူလုံးလား။မှန်ပါဘူး။ဆိုရဲမဆိုရဲ။မှန်ပါဗျာ။ဆုတ်ဆုတ်ဆရာသုံးကြတာအမှန်ကြီးအကျင့်ချင်းဖန်ဖန်ဖြစ်ရပါလို့ဤဆိုတော့ကမ္မဘဇက်ကထွေရတာကိုအာဩပါအာဩစရာဖြစ်နေတယ်ရိမ့်မကြဗလားနောက်မထွက်ကြနဲ့တော့မထွက်နဲ့တဲ့ဖခင်ကခမည်းတော်ခန္ဓာဘာသစ္စာလို့ခေါ်တော့ကဲဖခင်ကဒုက္ခသစ္စာဟောတယ်ခမည်းတော်ဘာသာနဲ့ပြောလိုက်တော့အဲ့ဒါဖခင်ရှိသွားပြီရှင်မြတ်ဓာကြီးတပည့်တော်မြန်မြန်ဖြစ်ရပါလို့ဆိုချိန်နဲ့ကမထုံးရင်ကံကောင်းမှာပဲဟုတ်ပါလားဓာကြီးမြန်မြန်ဖြစ်ရပါလို့ဆိုတော့ဟုတ်ပါအောင်အတော်ရုပ်မှန်နေပြီဗျာရုပ်မှန်ပါအဲကိုယ့်ရင်ကိုရုပ်မှန်တာကိစ္စမရှိဘုရားရှိတော်မရုပ်မှန်ပါနဲ့ပြောရပြောရဲ့ခင်ဗျာပြောရပါဗျာဆိုးအလုံးလို့ပါဒကာဓမ္မတို့ဒီသစ္စာနဲ့ဟောမှသာဆိုးတယ်မှန်ပါဗျာဒိဗ္ဗံနဲ့ဆိုတော့ကံမောင်ယဉ်ကျေးတယ်လို့ထင်ရသေးတယ်မှန်ပါဗျာသစ္စာနဲ့ဟောလိုက်တော့ဟုတ်ပါဘူးဒါပြန်လေဘယ်ခန္ဓာဖြစ်ဖြစ်ဆက်ဆုပ်เสียအသုံးကြတာအပန်းအမှန်နည်းနည်းမှမကိုယ်မကောက်ပါဘူးလေမှန်ပါအမှန်တော့ပါလိုက်သေးမှန်ပါရှင်းမလားအဲ့တော့ဆက်ဆုပ်เสียသုံးကြတာမဟာခမားတို့ခန္ဓာ၅ပါးပါပဲတဲ့အဲ့ဒီခန္ဓာ၅ပါးတစ်ပါးပါကိုဆက်ဆုပ်เสียအသုံးမကြတာအမှန်ဖြစ်လို့ရှင်းတာတစ္ဆာပိုင်ပြီမှန်ပါပါဘုရားဘုကမောင်ကြီးမှန်ပါပါပိုင်ပါတစ်ပါးပါကိုဆက်ဆုပ်เสียအသုံးမကြတာအမှန်ဖြစ်ဖို့ရေးကြည့်မှန်ပါဂိုင်းဒါဖြင့်ဒကာဓမ္မတို့ဒီခန္ဓာကြီးထဲမှာကဲစိတ်ဆိုတဲ့တရားပဲထားလိုက်စမ်းပါဦးနော်တဲ့စိတ်ကလည်းသူ့နာမည်ကတော့ဆက်ဆုပ်ဆရာသုံးကြတာမှန်ပေါ့ဗျာကဲဒါဖြင့်ခင်ဗျားတို့ကစားကျင်တဲ့စိတ်ကလေးပေါ်လာဓမ္မစားကျင်တဲ့စိတ်ကလေးပေါ်လာဓမ္မစားကျင်တဲ့စိတ်ကလေးပေါ်လာတော့အင်းဒါလေးကဘာသစ္စာပါလိမ့်မလို့လို့ဆိုတော့ဒုက္ခသစ္စာပဲပေါ်လာတာပဲဘယ်နှကြောင့်ဒုက္ခသစ္စာဖြစ်နေပေါ်လာပါသလုံးလို့မေးဖို့မလိုဘူးလားလို့ပါလေအိုးဒီဥစ္စာကဒကာရမတို့ခင်ဗျားတို့ကိုတဲ့นี่เสร็จมะโลล่ะตูยောက်ล่ะแหธรรมะซะเนี่ยไอ้สิทธิ์ยောက်ล่ะไอ้เฉิงไงซะไปดิกาละเอ็งดอดจี้ได้ปุคคมาสู่เนี่ยต้องถั่วไหลดิมาครับครับอุกมาธรรมะซะเนี่ยไอ้สิทธิ์ก็เลยยောက်ล่ะบาเยอุกะเนี่ยบ่นั่นนี่เหรอสู่บาครับไม่เจ็ดได้ปุล่ะกัวมันไม่ปี้จะได้ปุล่ะกัวอ้าดิกาละกูก็พยาธิตันเตียธิตันโสคงเว้ยมวยจักล่ะเว้ยไปดิกาละตะคายะนี้โลภสิทธิ์ลาไล่ได้ฉะนั้นเช่นภิญดิกาธรรมะรู้ကိုကိုကလည်းကိုကိုကလည်းတခါတော့မျက်နှာတွေဘာတွေမျက်နှာတွေဘာတွေမူပြောင်းကုန်မူပြောင်းကိုကိုကလည်းရုပ်ပြောင်းလုပ်တာလဲသူပဲမှန်ပါပါအိမ်သားတွေအငြိမ်းမနေအောင်ပြာခောင်းလုပ်တာလဲသူပါပဲဒါဖြင့်ကိုကိုနှိမ့်ဆက်တာလဲသူပါပါသူတော်ဘာနှိမ့်ဆက်တာသူပါပါဒါဖြင့်ဒီတရားကိုနှိမ့်ဆက်တတ်တဲ့တရားကိုခင်ဗျားတို့ကဩဒီတရားမျိုးပဲတော့မှမကိမ့်မရစီနဲ့ဆက်ဆုပ်ဆရာမှန်ပါကိုလည်းကံသားလည်းခံမမကိမ့်လို့ရှိရင်မကိမ့်ပါစီနဲ့ကဲမမလည်းတဲ့ကိရင်ကိုကိမ့်ပါဘာကြောင့်လို့တော့သူကိုလည်းသူနှိမ့်ဆက်တယ်ဗျာသူတော်ဘာကောအဲသူကိုလည်းနှိမ့်ဆက်တယ်သူတော်ဘာလည်းနှိမ့်ဆက်တယ်ဆိုတော့ဒကာဓမ္မတို့ဒီလောက်ဒီလောက်ဆိုးတဲ့တရားတော့ခင်ဗျားတို့ရှားမရှားပါလိမ့်မယ်ဒကာဓမ္မတို့ရှားမမရှားပဲရှားပါဘူးဒီကမောင်ရေးမိဘူးလားရေးပါသမင်းစားရင်သူတော်ဘာရင်နှိမ့်ဆက်သလားကိုယ်နှိမ့်ဆက်သလားကိုယ်ကိုနှိမ့်ဆက်ပါဗျာကိုယ်နှိမ့်ဆက်ပြီးတော့ရင်းရင်းနေရလားနေပါဘူးအိုးတိန်လုံးကိုပေါ်လာလို့ဆွေးတယ်မလာဘူးလားအဲခင်ဗျားတို့ကကိုယ်တိုင်တွေ့တယ်ဗျာကိုယ်စားလာလဲသူတို့ကဆူကျင်တာပဲဟုတ်ဘူးလားအဲသူတို့ကစားလဲကိုယ်ဆူခံရတာဖြင့်ဒါတွေကဖြင့်ဝါလောက်ပါပြီကောင်းပြီဒါဖြင့်ဓမ္မတို့ဆက်ဆုပ်เสียသုံးမကြတာ
ကိုယ့်ကိုယ်လည်းနှိမ့်ဆက်ခြင်းကြောင့်လောဘစိတ်ကလေးကြီးဆက်ဆုပ်เสียတာမှန်တာပဲမှန်ပါဗျာတပည့်ကြရသူတော်ဘာကိုလည်းနှိမ့်ဆက်ခြင်းကြောင့်ဆက်ဆုပ်เสียတာသုံးကြတာမှန်ပဲကိုယ့်ကိုယ်နှိမ့်ဆက်သောကြောင့်လဲဆက်ဆုပ်เสียတာမှန်ပါအဲအင်းဒီကျင်းတဲ့ဗာမယာတွေခင်တဲ့ပုဂ္ဂိုလ်မင်းတဲ့ပုဂ္ဂိုလ်တွေတပြုံလုံးနှိမ့်ဆက်သောကြောင့်ဆက်ဆုပ်เสียတာမှန်ပါကဲတရားဓမ္မတို့သူကိညာပုဂ္ဂိုလ်လည်းနှိမ့်ဆက်တယ်မှန်ပါလားတပည့်ကြအဲနိယပုဂ္ဂိုလ်ကိုနှိမ့်ဆက်ပါပါဝေးတဲ့ပုဂ္ဂိုလ်လည်းရမ်းလိုက်သေးတာပဲနိတဲ့ပုဂ္ဂိုလ်လည်းနှိမ့်ဆက်လိုက်သေးတာအဲ့ဒါသူကဘာနဲ့တူတော်မျိုးမဲတဲ့ခါကျတော့ဖလံဝေကရိန်ဟန္တိဆိုတဲ့အတိုင်းပဲတဲ့ငပြောပင်ဘ ᱹ ဓုတတ်တော်လို့မင်းဘ ᱹ ဓုမှဒါနဲ့လည်းမကုန်းနဲ့ဘ ᱹ ဓုကမှလည်းတခါတည်းအတင်းပေါက်ပြန်းနေတယ်သူတူးမယူနဲ့ဟောဒီတိုင်းသာထားတရားဓမ္မတွေနော်သူဟာသူငပြောသေးလေးထွက်ပြီငပြောသေးရတိုက်ငပြောပဲမတူကတတ်ပါငပြောသေးရအဲငပြောသေးဆိုတာကဒကာဓမ္မသူများကလာထဲလာလာသူထဲကပေါက်ပွားလာတယ်ပြောပါပါခင်ဗျာမှန်ပါပါရိတ်မိပြီလားရိတ်မိပါဘူးဟောင်းရိတ်မိပြီဘုရားတတ်တယ်မြာငပြောသေးရဘုရားတတ်တယ်အော်ဒီပင်လဲဒီပင်ထဲမှာလဲသူသိသေးတယ်ဒီပင်လဲတတ်သေးတယ်မှန်ပါပါအဲခမရတဲ့တဏ္ဍာပေါ်လာတဲ့စိတ်ကလေးကဒီပုဂ္ဂိုလ်ကိုပဲအရင်သတ်မှန်ပါပါပြီးတော့မှဘေးကပုဂ္ဂိုလ်ရှင်းမလားဒါဖြင့်ဒုက္ခသပိလနာထောဆိုရတဲ့သူဒုက္ခသစ္စာဟုတ်မဟုတ်စဉ်းစားကြည့်စမ်းဟုတ်ပါပါအတ္တနှိမ့်ဆက်တဲ့တရားမှန်ပါပါမနှိမ့်ဆက်ဘူးလားနှိမ့်ဆက်ပါပါနှိမ့်ဆက်ဓမ္မတရားဓမ္မတို့တန်းကုန်နှိမ့်ဆက်တာပဲမှန်ပါပါဒီဘဝမှာရုပ်ရည်အစင်းပြောင်းလှုပ်လိုက်သေးတယ်နောက်ဘဝအပေကောင်ကြီးပြောင်းလှုပ်လိုက်သေးတယ်မှန်ပါဒီကောင်ဘယ်နှချက်နှိမ့်ဆက်နှချက်နှိမ့်ဆက်တယ်ဆိုတော့အကောင်းကိုပါရရဲ့မှန်ပါဘူးကောင်းပြီဒါပြန်သူနှိမ့်ဆက်တတ်တော့ကြောင့်လဲဆက်ဆုပ်เสียအသုံးမကျတာမှန်ပါမှန်ပါသူလက်ကမွေးထားလို့ကဘယ်နှရာသုံးချက်ရမလဲဘယ်နှရာမှလုံးချက်ရမလဲဒါပြန်သူနာမည်ပေးကြဗျာဆက်ဆုပ်เสียအသုံးမကျတာမှန်ပဲသိကြလားသိကြပါဘူးဒါပြန်စိတ်ဟူသေးဟာသူလို့ကြီးနေမှာမှန်ပါဗျာစိတ်ဟူသေးရဖြင့်ခင်ဗျာပုဂ္ဂိုလ်ပဲနှိမ့်ချက်မယ်မှန်ပါခမောင်ရိပ်မိမှန်ပါဒါဖြင့်သူ့ကိုသူ့နာမည်ရင်းကလည်းသိုးတလောက်ပဲနာမည်သိုးတလောက်ပဲသိုးပါပဲတယ်လို့ဆိုရင်တော့လွယ်ပါလွယ်ပါဗျာနာမည်သိုးတော့သိုးပါခိုင်းဒါဖြင့်ဘလောက်ကြာဘုံသူဒီဒီကဲတော့သိုးအပေကိုကျွတ်အခန်းကြီးခံခဲ့ရတာဘလောက်ကြာဘုံတော့မဲလို့ရှင်မဲနဲ့မပယ်သေးအမျက်ရှိနေတာပဲဘယ်နဲ့ဆိုကြမဲ့တယ်မဲ့တယ်ရေချင်းဒါဖြင့်ကျွတ်တော့မှာဖြင့်သက်ဆိုးရှင်နဲ့ပဲနောက်ကချင်းကုန်ခဲ့ရမှန်ပါရှေ့လေသူ့ကိုဒုက္ခသစ္စာအဖြစ်မှမသိသေးလို့သူ့မပယ်နိုင်သေးရင်သက်ဆိုးရှင်နဲ့သွားကြအောင်နော်မှန်ပါတပည့်ကြမှန်ပါနောက်တုန်းကဘယ်လိုနေခဲ့ရသက်ဆိုးရှင်အဲရှေ့သူ့မပယ်နိုင်သေးရင်လေသက်ဆိုးရှင်သက်ဆိုးရှင်နဲ့ပဲသွားရအောင်မယ်ဆိုတော့သိကြဗလားဒါရင်ဒါဖြင့်တရားဓမ္မတော့သူဟာသူ့နာမည်ရင်းကိုကြည့်လိုက်တဲ့အခါတော့ဆက်ဆုပ်เสียအသုံးမကျတာမှဒါပြန်သူတလုံးကိုဟောပြန်ဘယ်စိတ်လာလာဒကာရမတို့ဘယ်လိုဆုံးဖြတ်ကြဆက်ဆုပ်เสียအဲလောကီစိတ်ဟူတွေ့သည်ဥပါဒံသေချာမှတ်ပြီးတော့ဆက်ဆုပ်เสียအသုံးမကျတာမှပဲဒါကြောင့်တန်ခဲတွင်နဲ့ပြစ္ဆုပါရဏခန္ဓာပြီးဒုက္ခဆိုတော့ဥပါဒနာခန္ဓာဆိုတော့လောကီကိုဆိုလိုက်တယ်နော်ခိုင်းတာပြန်ဒကာရမတို့ဘယ်စိတ်လာလာခင်ဗျားတို့ကဆက်ဆုပ်เสียအသုံးမကျတာမှန်းကြီးဖြစ်အောင်ရှုဘယ်စိတ်လာလာလောဘလာလာဒေါသလာလာဖျားရှိကုန်တဲ့စိတ်လာလာလာခြင်းတဲ့စိတ်လာဘုကမောဘယ်လိုရှိရမလဲဆက်ဆုပ်เสียသုံးမကြတာမှန်းကြီးပဲလို့ယူလိုက်တော့ဒကာဓမ္မတွေဒီကားလို့ဆင်ပြေကိုယ်တော်ကမှစိတ်စဉ်ကလည်းပြတ်သေးရလားမပြတ်တာတွေကအကုန်ဆက်ဆုပ်เสียသုံးမကြတာမှန်းကြီးပဲဒါတွေကသေးသေးချာချာနှိမ့်ဆက်တတ်တဲ့တရားတွေပဲဆိုပြီးသစ္စာဉာဏ်ကိစ္စဉာဏ်နဲ့သာယူလိုက်လို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့ဒီသူကဒုက္ခသစ္စာပဲဆိုဖြင့်ခန္ဓာကိုယ်တစ်ခုလုံးမှာလဲတဲ့စိတ်တွေကအပြန့်အနှံ့ရှိနေတော့ပေါ်တဲ့စိတ်ကိုပဲဒကာဓမ္မတွေကမျက်လုံးပေါ်တဲ့စိတ်လဲဆက်ဆုပ်ကြသုံးကြတာမှန်ဆိုတော့ကိုယ်ပေါ်ပေါ်တဲ့စိတ်တွေကဆက်ဆုပ်ကြသုံးကြတာမှန်ဝန်းထဲမှာပေါ်တဲ့စိတ်တွေကဆက်ဆုပ်ကြသုံးကြတာအဲ့တော့ဘာတွေအနိစ္စတွေဒုက္ခတွေအနတ္တတွေလုံးမနေနဲ့တော့ဩဒကာဓမ္မတို့ဒုက္ခသစ္စာဒုက္ခဖြစ်ဒုက္ခပြတ်ပြီးတော့လိုက်နေရှင်းမလားရှင်းပါပြီဒုက္ခဖြစ်ရင်ဒုက္ခဖြစ်အဲဘယ်စိတ်ပေါ်ပေါ်နော်ဘယ်စိတ်ပေါ်ပေါ်ဘယ်လိုလိုက်ကြမလဲဒုက္ခဖြစ်ရင်ဒုက္ခဖြစ်ဒုက္ခဖြစ်ရင်ဒုက္ခဖြစ်နေတယ်ဒုက္ခဖြစ်ရင်ဒုက္ခဖြစ်နေတာပဲဆိုတော့ဩဘာမှမရှိပါဘူးဒုက္ခသစ္စာတသက်ကြီးတိုင်ရှိပါလားလို့ခင်ဗျားတို့ညာတိုးတက်လာမလားမလာဘူးလားလာပါဘူးလာလို့ရှင်းမြဲအဲ့ဒါသစ္စာပိုင်ပိုင်နိုင်နိုင်သိတဲ့အခါကျတော့ဒ
ီဒုက္ခသစ္စာချုပ်သွားမှာပဲဥက္ကမောင်ကြီးမှန်ပါပါချုပ်သွားလို့ရှင်ဒုက္ခချုပ်သွားတဲ့ဆိုတော့နိရောဓပဲလားမှန်ပါပါဒုက္ခနိရောဓပေါ်ပါလားအဲစိတ်တဏှုပဒနာကိုခင်ဗျားတို့ဖြစ်ဒုက္ခပြတ်ဒုက္ခနဲ့ဘယ်စိတ်လာလားရှုမှန်ပါပါအဲ့ဒါရှုလို့ရှင်ခန္ဓာညဏ်နေအထုံမနဲ့သောတာပန်ဒီမှာသက္ကရာနာဂံယန္တာဒီမယ်မှန်ပါဒါပြန်ငါရမတို့သစ္စာတရားလည်းနာကြရပြီမှန်ပါသစ္စာကိုလည်းခင်ဗျားတို့နှလုံးသွင်းလို့ရှင်းရင်ဖြင့်ကိစ္စပြီးပါပြီလို့ဆုံးဖြတ်ချက်ချပါမှန်ပါရှင်းမလားရှင်းပါကဲယနေ့ဒီရင်တော်ပါပါ